ဘုရားသာသနာဝေယဝိသနိဗ္ဗာန်သောဝတ်သင်မှာဆရာတော်ဘုရားကြီးဘဝတဏ္ဍာဆက်စကသာသနာဖြစ်ကြသည့်ယောဂီများကိုကြောက်ထားပါသည်ဗျာ။ဘုရားတပည့်တော်တို့မှာသန္တော်ဝေယောကဘဝရှင်ဆက်မှာအာနာပုတ္တဇဉ်အဖြစ်နဲ့အကမ်းဘဝနဲ့လာခဲ့ရဆရာတော်ဘုရားကြီးနဲ့တွေ့မှာတပည့်တော်တို့သည်အမနာမကြောက်စရာကောင်းသောသည့်အပေလေးဘုံမှလွတ်ကင်းပြီးနိဗ္ဗာန်လမ်းကြောင်းကိုမြင်ပါသည်။ယခုကာလမိုးကောင်းဘုရား၌အဖတ်ရှင်ဆရာတော်ဘုရားကြီးသာသနာတော်မြတ်စွာဘုရားကြီးတာနာတော်ထွန်းလျာအတွက်အထုတ်လျက်ရှိပါသည်ဗျာ။ယခုရင်းညိုလာပြည့်နေ့လာပြည့်ကျော်အချိန်ခါမှာဆရာတော်ဘုရားကြီးခြေတော်ရင်းတို့အားလုံးယောဂီများလာဖူးနေပြီခါတွင်ဆရာတော်ဘုရားကြီးသည်ဘုရားပြုတော်တို့ပေါ်၌ရှိသည့်အတိတ်တန်တရားကာလသုံးပါအတိတ်အနာဂတ်ပြည့်စုံမှကာလသုံးပါ၌ဖြစ်ခဲ့သည့်အကုသိုလ်ဒုစရိုက်ပေါင်းတို့မှပေရှားပြီးအပေလေးပါးတကားပြည့်နိဗ္ဗာန်ကဖွင့်ပြန်အောင်ဩဝါဒပေးပါမည်အကြောင်းကြောက်တာပါသည်ကျေးဇူးရှင်အချက်သမ ्या ဗျာ မိုးကောင်းကလာတဲ့ပြီးတော့အဲတရားယောဂီတရားကျင့်ကြံအထုတ်တဲ့မြတ်စွာဘုရားဤသားတော်ဒီသမီးတော်ဒီအဲကျင့်ကြံအထုတ်လို့အချိန်ကြလာတော့ဟိုကျင့်ကြံတဲ့ပရမတ်နှစ်ခုစတာတာပေါ့လေအဲဟိုဝါကျွတ်တဲ့အချိန်ခါကြတော့ဟိုတဲ့လောကီမှာလည်းရှိကြတာပေါ့လည်းလို့ရှိကြလည်းမိပါတိရွှေမျိုးတွေဦးလေးတွေပါကြီးတွေအဖေအမေတွေအဲ့ဒီလိုကတော့ကြအခုလည်းပဲတရားယောဂီတွေကြတော့သမထဝိပဿနာတရားကျင့်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေကြတော့အေးပရမတ္ထသံဃာတွေအရိယရှင်တွေအဲသောတာပန်နဲ့သရဂံနဲ့အနာဂံနဲ့အရဟတမေအရဟတဖို့ရတဲ့ပုဂ္ဂိုလ်တွေအဲ့ဒီလိုအရိယာရှင်သူသူတော်ကောင်းပြီကို။အော်တရားနှလုံးကိုအဝါဒသာသရိယာခံယူတဲ့ပုဂ္ဂိုလ်တွေကပြတ်သားတဲ့ပုဂ္ဂိုလ်တွေကတစ်မျိုး။အဲ့ဒီတော့သံဃာတော်မြတ်များကိုကရောရတဲ့အဲဝါကျော့ဝါအဲ့ဒီတော့မြတ်စွာဘုရားလက်ထက်ကလည်းဒီလိုရှိကြ။ဝါကျော့ပြီဆိုရင်မြတ်စွာဘုရားသွားပြီးကျင့်ကြအားထုတ်ကြတဲ့အခုရောအဲဦးဇေဤသာသနာတော်ကြီးမှာမိုးကောင်းရဲ့လို့ပြညာဥပပါရဲ့လို့ပြညာထွက်ထားမိုးကောင်းမှာဦးဇင်းရဲ့အဲသာသနာကြီးကိုတပြည့်တော်ပြုရသည်ဗျာဆိုပြီးတော့လျှောက်ထားတော့ကဲပြုတော်အဲ့တော့ဖွင့်ပြီးဖွင့်ပေးပြီးပြညာတော်ထားအခုဝါတွင်သုံးလမှာတော့ပြညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေမြတ်စွာဘုရားလက်ထက်ကလည်းဒီလိုပဲတရားယောဂီတွေကိုအဲသံဃာတော်များများပွားကြရည်ကြည်ရမျက်နှာပုဂ္ဂလသဘာဝညီညာတဲ့နေရာအဲဘောဓနာသဘာဝညီညာတဲ့နေရာဥဒုသဘာဝညီညာတဲ့နေရာအဲ့ဒီသုံးဌာနညီညာတဲ့နေရာကိုသွားပြီးပြညာအထုတ်ကြတရားကမ္မထံပေးလိုက်တယ်ဘယ်လိုပေးလိုက်တလဲအတိတ်အနာဂတ်ပြစ္ဆုတ်ပန်းသင်ခြင်းသုံးသပြီးတော့မြတ်စွာဘုရားကိုတော်မြတ်ကြီးကဩဒီပုဂ္ဂိုလ်ကအတိတ်ကာလတုန်းကအနိစ္စလက္ခဏာရှုလာတဲ့ပုဂ္ဂိုလ်ပါလားအနိစ္စတရားဒုက္ခအနိစ္စလက္ခဏာကိုပြေးလိုက်ဒီပုဂ္ဂိုလ်ဟာအတိတ်အနာဂတ်ပြစ္ဆုတ်ပန်းဆင်းခြင်းကြည့်လိုက်တော့ဩဒီပုဂ္ဂိုလ်ဟာအတိတ်ကဒုက္ခလက္ခဏာရှုလာတဲ့ပုဂ္ဂိုလ်ပါလားအဲ့ဒီလိုအတိတ်အနာဂတ်ပြစ္ဆုတ်ပန်းဆင်းခြင်းသုံးသပ်လိုက်တော့ဒုက္ခလက္ခဏာသို့ပြေးဩဒီပုဂ္ဂိုလ်ဟာအတိတ်ကာလတုန်းကအတုပါလက္ခဏာရှုလာတဲ့ပုဂ္ဂိုလ်ပါလားအဲ့ဒီလိုအတိတ်အနာဂတ်ပြစ္ဆုတ်ပန်းကာလသုံးပါးဆင်းခြင်းကြည့်လိုက်တော့သူ့ကိုအတုပါလက္ခဏာထံပေးလိုက်အဲ့ဒီတော့ဝါတွင်သုံးလမှာကမ္မထံတရားတွေပြေးလိုက်တယ်ဝါကြော့ကြတော့မြတ်စွာဘုရားရှိပြန်လာပြီတကယ်ဆိုမိုးကောင်းမိုးကောင်းကယောဂီတွေပဲအဲ့ဒီတော့မြတ်စွာဘုရားဝါတွင်သုံးလကမ္မထံတရားပြေးလိုက်တော့ပြန်လာတဲ့ပုဂ္ဂိုလ်သောတာပန်ကြီးတွေလည်းတီးကြတယ်သရဂံကြီးတွေလည်းတီးကြတယ်အနာဂံကြီးတွေလည်းတီးကြတယ်ယဟန္တာတွေလည်းဖြစ်ကြတယ်ဖြစ်ပြည့်ဆုံးပြီးတော့အဲနေကြအဲ့ဒီတော့မြတ်စွာဘုရားရှိရောက်တဲ့အချိန်ခါကျတော့အဲသူရတဲ့တရားတွေကိုမြတ်စွာဘုရားကတော့သတ်ပြညုတ္တရှင်ဉာဏ်တော်ရလို့အတုလားအတုမရှိမြတ်စွာဘုရားကတော့ဘယ်ပုဂ္ဂိုလ်ကသောတာပန်ကြီးတည်ပြီးဆိုရလဲသိအဲဘယ်ပုဂ္ဂိုလ်ကသရဂံတည်တယ်ဆိုရလဲသိဘယ်ပုဂ္ဂိုလ်ကအနာဂံကြီးတည်တယ်ဆိုရလဲသိဘယ်ပုဂ္ဂိုလ်ကယဟန်ကိစ္စပြီးမြောက်သွားပြီဆိုရလဲသိမြတ်စွာဘုရားလက်ရှိရောက်လာတော့မြတ်စွာဘုရားကိုတော်မြတ်ကြီးကလည်းပဲသိပြီတဲ့မေးတော်မူပဲဘယ်လိုမေးတော်ပါ့ငါ့ချစ်သားယဟန်များတို့ယဟန်ကိစ္စပြီးခဲ့ကြပါလားအဲ့ဒီလိုမေးလိုက်မေးလိုက်တဲ့အချိန်ခါကျတော့ယဟန်ကိစ္စပြီးတဲ့ပုဂ္ဂိုလ်ကျတော့တပည့်တော်တို့ဘုရားယဟန်ကိစ္စပြီးမြောက်ပါပြီဘုရားနောက်တာလုတ်ဖွယ်ဝတ်ထုမရှိတော့ပါဘုရားဆိုလျှောက်တယ်ဟိုတယောက်ကလည်းအေးတပည့်တော်တို့ဘုရား
ဖြစ်ပြဲမဆုံးသေးပါဘူးကျင်သေးပါပဲဖေဟာအဲ့ဒီလူလျှောက်ပြတယ်အဲအခုလည်းမောကောင်ယောဂီလေအဲဝါတွင်းသုံးလာကျင်ညာအထုတ်တဲ့ယောဂီပုဂ္ဂိုလ်တွေအဲသုလာသောတာပန်ကြီးလည်းဖြစ်ကြလိမ့်မယ်မက်စီမာသောတာပန်ကြီးလည်းဖြစ်ကြလိမ့်မယ်မဟာသောတာပန်ကြီးတွေလည်းဖြစ်ကြလိမ့်မယ်အခုတော့သတင်းကြော့အဲသတင်းကြော့ပြီးတော့အခုမြတ်စွာဘုရားလာပြီးတော့အဲလျှောက်တယ်လို့ပူဇော်တယ်လို့ကတော့တယ်လို့ပေါ့လေအဲအခုလည်းပဲမောကောင်ယောဂီတွေအဲအရိယသံဃာရှင်များကိုပူဇော်ရခြင်းဒါနပြုရခြင်းကရောရခြင်းအဲ့ဒီပူဇော်ရခြင်းကရောရခြင်းအကျိုးအာနိသင်ကြောင့်အစ္စတိကဘာဟေတုကိုယ်တွင်ကိုယ်ပါရု၌သာတပုတ္တာဖြစ်စေဖြစ်လတံရောက်ခြင်းရလတံကုန်သောသာနာဝတိယောဂါသာ96ပါးသောယောဂါနာပေါင်းလို့ဒီ၎င်းဒောသိကကမ္မကရဏသာ32ပါးသောကာယမတို့ဒီ၎င်းဘောလသာဥပါဒောသာ16ပါးသောဥပါဒောတို့ဒီ၎င်းဓသဒါနာသာ7ပါးသောဒါတို့ဒီ၎င်းအထာသောသာ7ပါးသောပြည့်တို့ဒီ၎င်းကိဏိကပါနိသာ3ပါးသောကတုဤကြောနိုင်ကြပြီအခုမြတ်စွာဘုရားသာသနာတော်ကြီးအတွေ့မိတဲ့အချိန်ခါသမထဝိပဿနာတရားပညာအထုံနိုင်ကြပြီဇန်ချမ်းသာမေချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာမြတ်ကိုရလွယ်ရောက်လွယ်နိုင်ရသည်ဖြစ်စေသတည်းအပြစ်ကြီးအပြစ်ငယ်ကြီးဒီပါအောင်လို့အဲနောဘုံမျိုးကြီးကနောဘုံကြွားကြီးပေါ့လေအဲဟိုအတိတ်ကတော်စားခဲ့တဲ့ညီကိုမောင်မားတွေအဲမိတ်ဆွေငယ်ချင်းအပေါင်းပေါ်တွေအဲတကားကျဲကတခါကျေရတော့အတိတ်ကလာကဥပဇင်းနဲ့အနာရင်းအနာရင်းတော့ပါလေသွားလေအတူတူပြအဲ့လေအတူတူဒီလိုနေခဲ့အဲအတိတ်ကလာတဲ့ကခင်မင်းရင်းကြီးပြီးတော့ဆိုရယ်ညီရဲ့ဘိုးလူခင်မင်းပြီးတော့လာခဲ့ကြလာခဲ့ကြတော့အခုဒီချင်းခါကြတော့နော်အတိတ်ကလာတုန်းကတောင်းတင်ဆက်ဆံလာတဲ့ရင်းကြီးခင်မင်းလာတဲ့ပုဂ္ဂိုလ်တွေကဒီလိုအချင်းခါကြတော့ဖြစ်လာတော့ဘယ်ယုံအောင်မလဲမယုံပါမယုံသေးပါအဲ့တော့ပြုစဉ်ပြုတိုက်ရှိတဲ့ပုဂ္ဂိုလ်ကြတော့လဲဟောဟိုတုန်းကတည်ဆိုးတဲ့ပုဂ္ဂိုလ်ပဲဆိုတဲ့ဥစ္စာလဲဒါပြင်းမှခြင်းနဲ့ပြင်းမှမပေါ်လေအဲ့တော့အတိတ်ကလာတုန်းကကာယကံမှုတွေဝစီကံမှုတွေမနောကံမှုတွေအဲဒီကံတွေကတော့ပြင်းမှကြမှာပဲပြင်းမှကြအခုတခါဒီကနေ့အဖို့ရမှာပဲအဲဘုရားဘုရားတပည့်တော်တို့အတိတ်ကလာတုန်းကမသိခင်တုန်းကကာယကံမှုဝစီကံမှုမနောကံမှုတွေပြင်းထားတဲ့အမှုအဲပြင်းထားတဲ့အရာဝတ္ထုတွေဟာဖြင့်ဒီကနေ့အဖို့ရမှာတတိတော်သူသွမ်းတန်ဃာတော်များများသွမ်းလူတန်းပါဤယောဂီတွေလည်းသွမ်းလူတန်းပါဤဗျာဒီကနေ့အဖို့ဟာတတိတော်တို့အတိတ်ကာလတုန်းကပြင်းထားတဲ့ကာယကံနဲ့ဝစီကံနဲ့မနောကံနဲ့ပြင်းထားတဲ့ဟာဒီပြေပါပါဗျာလို့တောင်းပါရင်ခြေသားမယ်အဲအရိယာများတောင်းပန်ကြည်ရအဲ့တော့တရားဓမ္မများတောင်းပန်နဲ့အဲအရာဝတ္ထုအတိတ်ကကာယကံမှုတွေဝစီကံမှုတွေမနောကံမှုတွေဒီဟာအပြစ်ကြီးအပြစ်ငယ်တွေဟာကိုပြစ်မှားခဲ့တဲ့ဥစ္စာဒီကနေ့အဖို့ရမှာတောင်းပန်ကျွေးကြီးဆက်ကြတာကျွေးကြီးဆက်ကြည်ရကြည်ကြည်တာပေါ့ဗျာအဲကြည်တာပေါ့အဲ့တော့အခုဒါသူ့လေးတော့ပြေးရအောင်မှာပေါ့ဒီဦးစင်းကလည်းသူ့ကလည်းကောင်းမှုပြေးတယ်အဲ့တော့တရားကမှများအတိတ်ကကာယကမှုဝစီကမှုမနောကမှုပြုခဲ့တဲ့အကြောင်းတရားအကျိုးတရားဒီကနေ့အပေါ်မှာကျွေးကြီးဆက်လိုက်ပြီဥပဒေကလည်းအဲအတိတ်ကလာတုန်းကတရားကမှများပေါ်လဲကာယကံနဲ့ဝစီကံနဲ့မနောကမှုတွေပြစ်မှားခဲ့နေတယ်အတိတ်ကဥပဒေကပြစ်မှားခဲ့လို့တရားကမှများကလည်းပြစ်မှားခဲ့အတိတ်အကြောင်းပြစ်ဆုံးပါအကျိုးပြစ်ဆုံးပါအကြောင်းအနာကအကျိုးအဲ့ဒီတော့ဒီကနေ့အပေါ်မှာဖြင့်အင်းပြစ်မှားတိုက်တာတွေကိုမပြစ်မှားတိုက်မပြစ်မှားကောင်းနေတာဒီကနေ့ကျွေးဆက်ကြတာလေအဲ့ဒီတော့ဒီကနေ့အပေါ်မှာသွမ်းဒါနမှုပြုရတဲ့သံဃာတော်မြတ်အရှင်များကိုသွမ်းဒါနမှုသင်္ကသွမ်းဒါနတွေကိုပြုရတဲ့အာနိသင်ချိုကြောင့်အစ္စတိကဘာဟေသုကိုတွင်ကိုဘတို့၌ပေါ်ဓာတာပုတ္တဖြစ်စေဖြစ်လက်တာရောက်စေရောက်လက်ကံကုန်သောဌာနဟုဒီယောဂသာ96ပါးသောယောဂအနာပေါင်းတို့ဒီ၎င်းသောသိသကမ္မကရဏသာ32ပါးသောကံကြမ္မာတို့သည်၎င်းသောလသဥပါဒဝသ16ပါးသောဥပါဒဝတို့သည်၎င်းဓသဒါနာသ7ပါးသောဒါနို့သည်၎င်း
အခါသောလာစာရှင်းပါသောအပြစ်တို့သည်၎င်းနာနာပဟိကာစာအထူးထူသောယောဂဗျာဖေးတို့သည်၎င်းကိနိကပ္ပဏိစာသုံးပါသောကတ္တူဤကြော်နိုင်ကြပြီးတော့အခုဂေါရမမြတ်စွာဘုရားသာသနာတော်ကြီးအတွေ့မိတဲ့အချိန်ခါသမထဝိပဿနာတရားကျင့်ညာအာထုံနိုင်ကြပြီးဇန်ချမ်းသာလားမဲ့ချမ်းသာဖူချမ်းသာနိဗ္ဗာန်ချမ်းသာမြတ်ကိုရလွယ်ရောက်လွယ်နိုင်ကြသည်ဖြစ်နိုင်ပါစေတရီကဲနမတော့ဖြစ်မှာဟိုအတိတ်ကလည်းသူလုံငါလိုလာကြတာကိုအဲ့တော့မသိခင်တော့ဦးဇင်းတို့ကလည်းမသိခင်တော့လည်းဒီလိုပဲဖြစ်မှာဖြစ်မှားလိုက်တဲ့ဟာသိရင်အတိတ်ကတော့မသိခင်တုန်းကတော့ပြစ်မှားခြင်းနဲ့ပြစ်မှားတာပေါ့သိလာတဲ့အချိန်ခါကျတော့အရိယာများဟာဖြင့်မှားတာနဲ့မှန်တာနှစ်ဌာနရှိတယ်မှားတာကိုမှန်တာကိုသိသွားပြီဆိုအမှားပယ်လိုက်တာအမှားပယ်လိုက်ပြီအရိယာများဟာဖြင့်တပြည့်တော်တို့ဗျာမှားခဲ့ပါပြီလို့ဒီလိုဝင်ချလိုက်ပြီဆိုဒါတူတော်ကောင်းတို့အလေးအကျင့်ပါပဲတကအကျေကလည်းကြောက်တယ်အဲအတိတ်ကလာတုန်းကပြစ်မှားတဲ့ဟာတွေဟာမသိခင်လုံးကပြစ်မှားတာပါသိလာတော့မပြစ်မှားပါသိလာပြီသိလာတဲ့အချိန်ခါကျတော့မပြစ်မှားဘူးအဲ့တော့မသိရင်တော့ပြစ်မှားလိမ့်သိရင်တော့မပြေတော့မှမပြစ်မှားဘူးအဲ့တော့မပြစ်မှားပြစ်မှားတယ်ဆိုတာကတော့အတိတ်ကလာတော့မသိသေးဘူးပေါ့အဲ့တော့ဟိုတုန်းကလည်းဒီရွာဟာတောစလိကြီးပဲတောစလိကြီးဆိုတော့ဟိုအတိတ်ကလာတုန်းကအဲလုတ်တဲ့လုပ်ငန်းစဉ်တွေဟာဖြင့်ဒါနတွေသီလတွေဆိုတာကဒီတောတလေးမှာအာကြီးလောက်ကြအာကြီးလောက်ကြတော့ဥပဇင်းတပားတဲ့ကအတိတ်ကာလဆုံးမှာသမထဝိပဿနာတရားကိုကျင့်ကြအားထုတ်နေတာတယောက်သေးပဲထုတ်တယ်တဲ့ပြန်ပုံကိုယ်တွေဥပဇင်းလာကြည့်တယ်ဩဒီပုံကိုယ်ယူတော့မှာပဲလို့ဒီလိုပြောတယ်အဲ့တော့အတိတ်ကာလဆုံးကကျင့်လာတဲ့ဥစ္စာတွေမယုံတဲ့ပုံကိုယ်တွေကလည်းအများကြီးပေါ့ဟိုတုန်းကမယုံတဲ့စိတ်တွေကပြက်သွားပြီအခုပြစ်ဆုံးပံကာလကိုအဲပညာမျက်စိညာမျက်စိသဘောမျက်စိဒီလိုသိကြ။အတိတ်ကလာတုန်းကတော့မသိခင်တုန်းကတော့ပြစ်မှားတာပေါ့။မသိခင်တုန်းကတော့ပြစ်မှားတာကဒါအဲမသိမှမသိပဲဟုတ်ပြစ်မှားတာပေါ့။အဲ့တော့ပြစ်မှားတာတကားတကားမများမြတ်စွာဘုရားကိုရောမြတ်ကြီးတောင်းမှာပြစ်စဝက်ကြီးငါဥခါဖြင့်အဲသူနဲ့အတူတူကျင့်ကြအာထုံနေတယ်။သူနဲ့အတူတူကျင့်ကြအာထုံနေတဲ့အချိန်ခါကျတော့မြတ်စွာဘုရားဟိုဝေယဝစ္စတွေလုံးပြီးတော့အဲ့ဒီလိုနေကြဝေယဝစ္စတွေလုံးပြီးထမင်းအဲဖွားဝေယဝစ္စတွေပြုအဲတခါတည်းကိုကျင့်လိုက်တယ်ဟုတ်တာမြတ်စွာဘုရားဖျားမဖြစ်ဖျားမဖြစ်တော့အလွန်ကျင်ကြီးဖြစ်အလွန်ကျင်ကြီးဖြစ်တော့မြတ်စွာဘုရားကတခါသတိတံဝေကရလာပြီးတော့ငါဒီလိုတော့မဖြစ်သေးဘူးငါမစ္စိမပฏิပဒါအလေအလငါဖွန်ခံပြီးတော့စားပြီးကျင့်မှာပဲဆိုပြီးတော့အဲ့တော့ဘောရမမြတ်စွာဘုရားကြီးကဖုန်ခံဖွဲ့ပြီးတော့ကျင်းတော့အဲ့ဒီတော့ပြစ်စဝက်ကြီးငါဥထားဘောရမဖရာလည်းဥတော့တို့ဖရာပြစ်မယ်လို့အောင်းမိတယ်အဲအခုညာဖုန်ခံစားနေတယ်ဗျာဖုန်ခံစားလို့ရှိရင်ဘယ်တော့ဖရာဖြစ်တော့မှလဲသူသူနာတော့တို့မနေတော့ဘူးဆိုပြီးတော့ပြစ်စဝက်ကြီးငါဥထားထွက်သွားထွက်သွားပြီးတခြားမှာသွားကျင်းတခြားသွားကျင်းတော့မြတ်စွာဘုရားကိုရောမြတ်ကြီးအတိတ်အနာကပြစ်စုံပါကာလသုံးပါဟာအတိတ်ကာလတုန်းကကာယကံဒီဝစီကံဒီမနောကံဆိုတာကာယကံဝစီကံကာယကံဆိုတာကတော့လက်တိလက်အောင်လုပ်ဝင်ချပေါ့လေဝစီဘေဒကံလေးများမြက်လိုက်ပါဘယ်လိုမြက်လိုက်တယ်လဲအဲကောက်ကတန်ကုန်ကောက်ကတန်ကုန်ကောနာကုန်ကသဖဂောရမတဲ့ကသဖဖယားလက်ထက်လာအဲ့ဒီဖယားလက်ထက်မှာဆောက်ကျက်ထဲနဲ့ကျင့်လိုက်တဲ့ဥစ္စာကိုသူကသွားပြီးတော့ဝစီကံကပြစ်မှားလိုက်ဘယ်လိုပြစ်မှားအမကွာသူက6ရက်နဲ့ဖျားဖြစ်လို့ရှိရင်ငါ6နှစ်လုံးလုံးကျင့်ပါမယ်ကွာလို့အဲ့ဒီလိုဝစီဘေဒကံလေးများအဲ့ဒီလိုလားအဲ့ဒီဓာလေးမြက်လိုက်တာတရားကမ္မများဝစီဘေဒကံဟာအနံ့ကြောက်ဖို့ကောင်းတယ်နော်နောက်ကြတော့တရားကမ္မဒီဝစီဘေဒကံများဦးဇင်းတို့လည်းအတိတ်ကာလမသိခဲ့ဘူးဝစီဘေဒကံဟာဖြစ်မြက်တိုင်းချက်ဝစီဘေဒကံဆိုတာစားလည်းမစားရဘူးတောက်လည်းမတောက်ရဘူးအဲ့ဒီတော့กายกรรมหมู่อ่ะหลุปွားပြီးတော့หลุไล่ฉาก็ไปฉันยะลายซ้ายาได้เด้ขันยะไปเด้วสีวีระกันโซดาก็เม็ดใต้ชะบาเลกว่ากูก็တော့กูอ่ะไม่ซ้ายาไปเน่วสีวีระกันโซดาเอ้อใส่จิตจี้ดาเว้ยไอ้တော့วสีวีระกันโซดาเม็ดใต้ชะเม็ดตัวพะกูรอเม็ดจี้ตองวัดใส่ยะ
ဘာကြောင့်လဲတဲ့ကိုဖျားဖြစ်တော်မယ်အခါကျတော့တောထွက်ခြင်းတော့အဲ့ဒါ6နှစ်လုံးလုံးကျင့်ရတာဘာကြောင့်ကျင့်ရလားကျင့်ရတာလေတဲ့ဝစီဗေဒကံလေးမြင့်လိုက်တဲ့အတွက်ကြောင့်မလို့6နှစ်လုံးလုံးကျင့်ရအဲ့ဒီ6နှစ်လုံးလုံးကျင့်တာဘာကြောင့်ကျင့်ရလဲဝစီကကိုကွာ6ရက်ကျင့်တယ်ငါသာဖျားဖြစ်လို့ရှိရင်ငါ6နှစ်ကျင့်မှမကွာလို့အဲ့ဒီလိုဝစီဗေဒကံလေးမြင့်လိုက်တဲ့တကားတကားမှများတဲ့ဝစီဗေဒကံဆိုတဲ့ဥစ္စာကိုအဲ့ဒါကြောက်ကြဒင်းတော့ဘာပါကွာဒီလိုများမလုပ်လိုက်နဲ့မသွားရပဲနဲ့အဝိသိကြပေါ့အဲ့ဒီတော့အခုလည်းသိလည်းသိကြပါပြီအဲ့ဒီတော့ဝစီဗေဒကံလေးအကြောင်းလေးကိုပြောပြဝစီဗေဒကံဆိုတာသူဟုတ်ဟုတ်မှာပေါ့သူမဟုတ်မဟုတ်ဘူးပေါ့ကိုကဘာလို့လဲအဲ့ဒီတော့ဥပမာလေးတစ်ခုပြောမယ်ဝစီဗေဒကံဆိုတဲ့ဥစ္စာကိုအပြစ်ကိုရှိရတယ်သူများအပြစ်ကိုမရှိအောင်ကိုအပြစ်ကိုသူဆိုတဲ့ဥစ္စာဘာလဲသူအပြစ်သူကိုယ်သဘောနဲ့သူကိုယ်သဘောနဲ့ကိုယုံနာတို့ဖြစ်တာပြက်တာသူသဘောနဲ့သူဖြစ်ပြီးပြက်နေတာပဲအဲ့ဒါသူသဘောနဲ့ကိုယ်ဖြစ်တာကိုယ်ရှိတာသူများအပြစ်တွေကိုမရှိကြနဲ့ဘလို့ဖြင့်ပါလေအဲ့တော့ဝစီဝေဒကဆိုတဲ့ဥစ္စာတချို့ပြောနေပြောတာရှိတယ်ကာမဒီလိုဝစီဝေဒကများရတယ်အဲအကမ်းမပြောလိုက်တာနဲ့ကိုယ်နောက်အတိတ်ကာလကြာပြီဆိုလို့ရှိရင်အနာဂတ်ကာလကြာပြီဆိုရင်ကိုယ်ကမ်းနေမယ်ဗျာပြောနေပြောတာရှိတယ်ဘိုင်းတာမှဒီလိုပြောနေပြောတာရှိဝစီဝေဒကမြက်လိုက်သူကဘိန်းနာမဗဇက်ကဝစီဗေဒကံမြင်လိုက်တာနဲ့ကိုကဘိန်းနာမဖြစ်အောင်မကောင်းတဲ့ပြစ်စာမလို့ဒီလိုထွက်လိုက်တဲ့တပြိုင်နက်ချင်းအနာဂတ်ကာလကျကိုပြစ်စာမဖြစ်ရနိုင်မယ်အဲ့ဒီတော့အဲ့ဒီဝစီဗေဒကံဆိုတဲ့ဥစ္စာမြက်တိုင်းရှာဘာကြောင့်လဲတဲ့ဝစီဗေဒကံဆိုတာဟာဖြင့်အဲအနုကြီးပါတို့ဒီလိုပြောလိုက်တယ်အဲ့ဒီတော့တရားတော်မှများပြစ်တစာမဖြစ်နေတဲ့ပုဂ္ဂိုလ်ကပြစ်တစာမပြောရင်မခံချင်းမျက်စိကန်းနေတဲ့ပုဂ္ဂိုလ်ကအကန်းရဲလို့ခေါ်ရင်မကြိုက်ဘူးသူကလောဘစိတ်ဒေါသစိတ်ဖြစ်သွားအဲ့တော့ကန်းတဲ့ပုဂ္ဂိုလ်ကလည်းကန်းတယ်လို့သူကမပြောကြဘူးဝစီဗေဒကနူးနေတဲ့ပုဂ္ဂိုလ်ရဲ့လို့နူးအနူကြီးပါလို့ဒီလိုမပြောလိုက်နဲ့ကိုနူးနူးလိုက်မယ်အကျိုးပါကွာလို့ဒီလိုများမပြတ်လိုက်နဲ့ဝစီဗေဒကကိုကျိုးလိုက်မယ်အဲ့ဒီတော့ဝစီဗေဒကံဆိုတဲ့ဥစ္စာကကိုကမျက်တိုက်ကြတယ်အဲ့တော့မတိကြတော့မကြောက်ကြဘူးအဲ့တော့ဝစီဗေဒကံများများမလုပ်ကြနဲ့ဘာလဲကြက်ကလေးတကောင်ဆက်လိုက်တာကကာယကံမှုဆက်လိုက်တဲ့ဥစ္စာကအဲ့ဒါကစွာရသေးတယ်ဘာဖြစ်လဲစွာရပြီးခံရတယ်ဝစီဗေဒကံကမစွာရဘဲနဲ့နစ်မြုပ်တယ်အဲ့ဒီတော့ဓမ္မကြီးတို့လည်းအခုသိလောက်ပါပြီလေအဲ့ဒီတော့ဝစီဗေဒကံဆိုတော့မြတ်စွာဘုရားကိုတော်မြတ်ကြီးတောင်းမှမသိခင်တုန်းကပြင်ပတယ်ဆိုတာပြင်တတ်ဝင်ငါဥဟာဖြစ်ဒီတော့ကွာအတိတ်ကာလတုန်းကငါတို့ဘောရမမြတ်စွာဘုရားဖြစ်မယ်ဆိုပြီးတော့အဲသူ့ကိုဝေယဝိစ္စတွေပြုတ်ပြီးတော့နေလိုက်တယ်အခုအစာမစားဘဲနဲ့တင့်တာတောင်ဘုရားမဖြစ်ဘဲနဲ့အခုသွန်ခံစားနေတာဘယ်တော့ဘုရားဖြစ်မှာလဲဆိုပြီးတော့တခါတည်းပြမပြီးတော့တခါတည်းကိုပြင်စားဝက်ကြီးငါ့ကိုထွက်သွားပြီးတော့အဲတခြားမှာကျင့်နေတာပေါ့လေဘိုးဘင်းကလည်းဒါမသိပါဘူးမသိပါဘူးသူများပြောပန်ကြလို့ပါလေပြောရတာအခုဟာသာလို့လည်းမဖတ်တော့ပါဘူးအဲ့တော့သဘာဝကိုပြောရအောင်အဲ့တော့သစ္စာဝတိငါဥကလည်းဒီပြင်ရှိကိုမြတ်စွာဘုရားကိုအပြစ်အပြစ်တော်ထားပြီးတော့အဲမုန်းတိပြီးဘုရားဖြစ်မှာမဟုတ်ပါဘူးကွာအခုသွန်ခံစားနေကိလေသာတွေတဒုံကြီးပါဆိုပြီးတော့အဲ့ဒီလိုပြင်မှပြီးတော့ထွက်သွားတယ်ဗျာထွက်သွားတယ်တခြားရှင်းနေကြတယ်မြတ်စွာဘုရားကဝစီဗေဒကံလွတ်သွားတဲ့အချိန်ခါမျိုးကြတော့6နှစ်ကပြည့်တဲ့အချိန်ခါလွန်တဲ့တရက်ခလေးကြတော့တညာရဲသုလသောတာပန်မေစီမှာသောတာပန်မဟာသောတာပန်သရာကအနာကယဟန္တာဖြစ်ပြီးမနဲ့လက်မိုးလင်ရောသတ်ပြညုတ္တကျွေးညံတော်ရပြီးတော့ဘုရားဖြစ်သူရဘုရားဖြစ်သူရသွားတယ်သင်္ခါမျိုးကြတော့ငါတော့ဘုရားဖြစ်ပြီဆိုဘုရားဖြစ်သိတာပေါ့ဘုရားဖြစ်တာလည်းသိတယ်သူ့ကိုယ်သူဘုရားဖြစ်တာလည်းသိတယ်သူ့ကိုယ်သူယဟန္တာဖြစ်တာလည်းသိတယ်သူ့ကိုယ်သူအနာကဖြစ်တာလည်းသိတယ်သူကိုယ်သူသရဂံဖြစ်တယ်လည်းသိတယ်သူကိုယ်သူသောတာပန်ကြီးဖြစ်တယ်လည်းသိတယ်သူကိုယ်သူမစ္စိမသောတာပန်သုလသောတာပန်ဖြစ်တယ်သူဖြစ်ခဲ့တာကိုသူသိတာပေါ့မဖြစ်ခဲ့ရင်ဘယ်တော့မှမသိဘူးသုလသောတာပန်ဖြစ်ခါသမြတ်စွာဘုရားကိုရမြတ်ကြီးကသုလသောတာပန်ဤအဖြစ်ဒီလည်းသိလာခဲ့တယ်ဘာလဲသူကလုံလို့သိတာသူမလုံရင်ဘယ်တော့မှမသိဘူးအဲ့တော့သုလသောတာပန်လည်းသူဖြစ်ခဲ့တယ်မစ္စိမသောတာပန်လည်းဖြစ်ခဲ့တယ်မဟာသောတာပန်ကြီးလည်းဖြစ်ခဲ့တယ်သရဂံလည်းဖြစ်ခဲ့တယ်အနာဂံကြီးလည်းဖြစ်ခဲ့တယ်ယဟန္တာလည်းဖြစ်ခဲ့တယ်သဗ္ဗညုတ္တကျွေးညံတော်ရပြီးတော့ဖယားအဖြစ်ဆိုရသွားတော့ဟောဖယားဖြစ်တာသူသိတာငါတော့ဖယားဖြစ်ပြီဆိုတာလည်းသူဝင်ခံတာပဲဖယားမဖြစ်သေးဝင်မခံဘူးဖ
ဖျားဖြစ်ဝင်ခံတာပဲဘယ်ပုံကိုဖြစ်ဖြစ်ဒီမှာဝင်ခံရင်ဟုတ်ပြီလားမတကားတကားမများဝင်ခံပြီဆိုရင်တော့ဟုတ်ပြီငါဖျားဖြစ်ပြီဆိုဖျားဖြစ်ပြီလို့ပြောတယ်မမှန်တာပဲတော့မပြောဖျားကသိအဲ့တော့တပ်ပြင်းလူတရှင်ညာတော်ရတဲ့အချိန်ခါကျတော့တခါတည်းကိုသင်ရင်သုံးသပ်လိုက်ငါသည်တပ်ပြင်းလူရှင်ညာတော်ရပြီငါသည်ဘရုမြာငါအရင်ဆုံးချွတ်ရပါမလဲလို့အဲ့ဒီလိုဆွေးညံတော့ကိုညက်ဖြစ်ဆင်းရင်သုံးတက်လိုက်တဲ့အချိန်ခါမှာဘယ်ဟာသွားညင်လဲတဲ့အတိတ်ကာလတုန်းကသူကြည့်နေတော့အတ္တကိမလထနိယောကဆိုတဲ့အကျင့်ကြီးကြည့်နေတော့ကဝေယဝစ္စာတွေပြုတ်ပြီးတော့နေတဲ့ပြစ်စဝက်ကြီးငါဥသွားပြီးတော့ညံနဲ့မြင်းဩငါချွတ်ရမှာကနဦးဆုံးချွတ်ရမယ်ဥစ္စာဟာဖြင့်ပြစ်စဝက်ကြီးငါဥငါချွတ်ရမှာပါလားလို့အဲ့ဒီလိုဆွေးညံတော့ကိုညက်ဖြစ်ကြံကြည့်လိုက်တကမြင်တယ်မြင်တော့ငါဒီပြစ်စဝက်ကြီးငါဥကိုငါပွားချွတ်မယ်ဆိုပြီးတော့မြတ်စွာဘုရားကိုတော်မြတ်ကြီးကတခါတည်းကိုပြစ်စဝက်ကြီးငါဥနေတဲ့ကြီးကိုတခါတည်းကြွားသွားကြွားသွားလိုက်တဲ့အချိန်ခါကျတော့မြတ်စွာဘုရားကိုတော်မြတ်ကြီးလည်းကြွားသွားရောဟိုကနေပြီးတော့ပြစ်စဝက်ကြီးငါဥကတခါတည်းမြင်တယ်ဟေးတဲ့ဟိုမှာတော့လာပြေးတယ်ဂေါရမနော်မသိမှမသိပဲကိုပြင်မားသေးတာပေါ့ဟိုမှာကွာတယ်ဂေါရမလာပြီးတယ်မင်းကလည်းမင်းရေမပေးနဲ့ငါလည်းနေရာပြင်မပေးဘူးဘယ်ဟိုသွားဒီနားလာပါဟိုနားလာပါမင်းကလည်းမပြောနဲ့ဘလို့မှမပြုတ်ကြနဲ့ဟဲ့အဲ့ဒီလိုတခါတည်းပြင်စောက်ဝဲကြီးငါဥကတိုင်မင်လိုက်အဲ့မြတ်စွာဘုရားသိသူကပြီးတော့သူတော့ငါဥဟာဖြင့်ပြင်စောက်ဝဲကြီးငါဥဟာဖြင့်တိုင်မင်ပြီးတော့ဘုရားကိုဝေယဝစ္စလည်းမလုပ်ရဘူးအကျိုးစုံလည်းမပြုတ်ရဘူးခေါ်လည်းမခေါ်ရဘူးဆိုပြီးတော့အဲ့ဒါပြင်စောက်ဝဲကြီးငါဥကတိုင်မင်ထားတယ်မြတ်စွာဘုရားသိပြေတော့မြတ်စွာဘုရားအနာရောက်လာတော့ပြစ်စဝက်ကြီးငါဥကဖြင့်အဲ့ဒီတော့မြတ်စွာဘုရားကအတုလားအတုမှမရှိပဲဟုတ်မရှိတော့အနာနာရောက်လာတဲ့အချိန်ခါကျတော့မှားထားတဲ့အတိုင်းဟာပြစ်စဝက်ကြီးငါဥမနေနိုင်တော့ဘယ်နေနိုင်တော့မလဲရေကိုသွားခတ်တဲ့ပုဂ္ဂိုလ်ခအဲချီဆေးပေးတဲ့ပုဂ္ဂိုလ်ချီဆေးပေးနေရာချင်းတဲ့ပုဂ္ဂိုလ်ချင်းအဲဓမြေစီဆေးတဲ့ပုဂ္ဂိုလ်လက်ငါးယောက်သုံးလုံးကပြာပြာသလဲခတ်နေတာဟုတ်လေအဲ့ဒီတော့လက်ဦးတော်ကတော့တိုင်မင်ထားတယ်မရဘူးအဲတိုင်မင်ထားတာမရတော့မြတ်စွာဘုရားလည်းရောက်လာနေရာကင်းပြီးတော့အဲ့ဒီတော့မှမြတ်စွာဘုရားကိုရောမြတ်ကြီးကတမလင်းခွေးထိုင်နေပြီးတော့အဲအတင်တို့အဲငါတော့ဘုရားဖြစ်ပြီမယုံဘူးမင်းဘုရားဘာဖြစ်မဟုတ်ဘူးငါဘုရားဖြစ်ပြီအဲ့ဒီတော့မှမြတ်စွာဘုရားကိုရောမြတ်ကြီးကဘုရားဖြစ်ပြီဆိုတော့သူတို့ကလည်းယုံသေးသလားတဲ့မယုံဘူးပြစ်မှားတော့မယ်အဲ့ဒီတော့ပြစ်မှားတော့နောက်ကြလာတော့အေးမင်းတို့မြတ်စွာဘုရားကိုရောမြတ်ကြီးကဓမ္မစက်ကြာဆရာတော်မြတ်ကြီးကိုဟောချာမင်းတို့ဟောတယ်လေဓာတ်ကြီး၄ပါးလက္ခဏာအဲဓာတ်သဘောတည်းဟောတယ်ဓမ္မစက်ကြာဆရာတော်မြတ်ကြီးဘယ်လိုဟောတယ်အသင်တို့သက္ကုံဥဒ္ဒပါတိဉာဏဥဒ္ဒပါတိပညာဥဒ္ဒပါတိဝိဇာဥဒ္ဒပါတိအာလောကောဥဒ္ဒပါတိအဲ့တော့အသင်တို့တဲ့အသင်တို့ခန္ဓာမှာဓာတ်ကြီး၄ပါးဤလက္ခဏာသဘောတွေရှိတယ်ဒီဓာတ်ကြီးလက္ခဏာသဘောတွေအားဖြင့်အသင်တို့အနိစ္စသဘောတွေဒုက္ခသဘောတွေအနတ္တသဘောတွေဖောက်ပြန်ပျက်စီးနေတဲ့အစိုးမရအနတ္တသဘောဆိုတာသူ့သဘောနဲ့သူဖြစ်နေတယ်ဓာတ်သဘောဓာတ်ဆောင်နေတယ်အသင်တို့ခန္ဓာဓာတ်ထဲမှာအခုထိုင်တဲ့အချိန်ခါတတိုင်းလေးကိုထိုင်တဲ့အခါမှာသမာဓိနဲ့အဲခန္ဓာကိုယ်အာယုံတွေပြုတ်ပြီးတော့ကျุလိုက်ကြပထဝီဤသဘောတွေအာဘောဤသဘောတွေတေဇောဤသဘောတွေဝါယောဤသဘောတွေဓာတ်ကြီးလေးပါဖောက်ပြန်နေတဲ့သဘောတွေသူ့သဘောနဲ့သူဖောက်ပြန်နေတာဒီတွေးလိုက်မယ်အဲ့ဒီလိုမြတ်စွာဘုရားကိုတော်မြတ်ကြီးကအဲဓမ္မစက်ကြာတရားတော်မြတ်ကြီးပထဝီဤလက္ခဏာသဘောတွေအာဘောဤလက္ခဏာသဘောတွေတေဇောဤလက္ခဏာသဘောတွေဝါယောဤလက္ခဏာသဘောတွေဒီသဘောတွေဟောချိုက်အသင်တို့ခန္ဓာဓာတ်ထဲမှာကဲထိုင်လိုက်တဲ့အချိန်ခါမှာအသင်တို့ခန္ဓာတတက်ကအခုအဲထိုင်လိုက်တဲ့အချိန်ခါမှာခန္ဓာကိုယ်တွင်တဲ့ကဖောက်ပြန်နေတဲ့ပရမတ္ထသဘာဝရုပ်သဘာဝနာနေဆိုတာဖောက်ပြန်ဖြစ်ပြနေတဲ့လက္ခဏာတွေသဘာဝလက္ခဏာတွေတွေ့နေမယ်တင်းတဲ့သဘောတွေလည်းတွေ့နေမယ်တင်းတဲ့သဲကိုရှားကြည့်ကြတာလက်နဲ့ကန်ကြလို့ရာကောင်းတဲ့တရားလားနာဣအာယုံရောက်ဖြစ်နေတဲ့ဥပါဒံရုပ်ခေါ်တယ်အဲ့ဒီလိုမြတ်စွာဘုရားကိုရောမြတ်ကြီးကလက္ခဏာတွေကိုဟောပြလိုက်တော့ဓာတ်ကြီးလေးပါးဤလက္ခဏာကိုဟောပြလိုက်တော့ဒကာဒကမများဟောတာပါတထိုင်နေနဲ့ရသွားတယ်ဗျာ။ဘာကြောင့်လဲလဲ။ဟိုတုန်းကတော့
ကျေစာဝယ်ကငါဦးကသမာရိကအာကြီးကောင်းတာကိုခန္ဓာကိုရှာလိုက်တော့တခါတည်းမြတ်စွာဘုရားကလက္ခဏာကိုဟောချလိုက်တာကိုလက္ခဏာဟောချလိုက်တော့ဟိုအဟိုဘယ်တော့မှမဟောဘူးတဲ့ဟာတွေကိုလက္ခဏာတွေအဲအထင်ရှားဟောပြလိုက်တော့အဲ့ဒီတည်းမှကျေစာဝယ်ကငါဦးတယောက်ပါတဲ့အဲသောတာပန်ကြီးတယောက်တည်သွားတယ်နောက်တနေ့သောတာပန်တည်တယ်နောက်တနေ့သောတာပန်တည်တယ်ငါးယောက်ပါဖြင့်သောတာပန်နဲ့တည်ကုန်ပါရောဗျာသောတာပန်ဒီကနေပြီးသရာဂံကနေအနာဂံနေယဟန္တာတွေဖြစ်ကုန်အဲ့ဒီကြတော့မှသင်္ဃာရှင်းတော့လေအမှန်မြင်အမှန်သိသွားတော့သင်္ဃာရှင်းတယ်ဒီကနေ့အဖို့ရမှာတော့နောကုံကတက္ကရာကမတွေသင်္ဃာရှင်းတဲ့နေပဲအဲ့ဒီတော့ဒီကနေ့အဖို့မှာတော့အဲပြစ္ဆဝတ်ကြီးငါးဥတရားဟောရတယ်လို့ပေါ့လေပြစ္ဆဝတ်ကြီးငါးဥအတိတ်ကာလတုန်းကယုံမှမှုရှိနေတာအောင်ဆုံးကြီးပါကွာမဲအတိတ်ကာလတုန်းကเออสามารถมาตัดเพเนี่ยกว่าสดาริกะดาริกะอติกะปิ่มมาตะเวไม่อยู่บาผู้เปียบ้าจ่องเลยตะอาจารย์เตียอาจูเตียที่ศาสนาจีมาน้อกงงาอาจารย์เตียจีตะศาสนาจีป่วยลาตะบ้าจ่องป่วยลาตะเนี่ยน้อกงงาสังฆารอญาๆซ้นล้อมเนี่ยซ้นล้อมเนี่ยอาจูเตียดิเนาะอาจารย์เตียดิสังฆารอญาอปา20ตัวเลยอปา20พุ่งไปยาดาเวอปา30ตัวเลยอปา30พุ่งไปยาดาเวน้อกงหยวจีก็บ้าเลยช่วยน้อกงจีบาเปียအဲ့ဒီတော့ရွှေနှောကုန်းကြီးဘာကြောင့်လဲတဲ့သာသနာကြီးကထွန်းလင့်တောက်ပနေတဲ့ရွှေနှောကုန်းကြီးအဲရွှေရွာတဲ့ကုန်းကြီးရွှေနှောကုန်းကြီးရဲ့လို့အမည်ပြညာကြီးထွက်နေပြီဗျာဟုတ်အဲ့ဒီတော့အတိတ်ကာလတုန်းကတော့ပြင်မသိခင်တုန်းကတော့ပြင်မှားတာပေါ့လေဒါကပြင်စဝက်ကြီး၅ဥတောင်မှပြင်မှားသေးတာပြင်စဝက်ကြီး၅ဥပြင်မှားတဲ့ဥစ္စာဟာဖြင့်မြတ်စွာဘုရားကိုရောမြတ်ကြီးကတရားဟောလိုက်တော့အဲသောတာပန်ကြီးတွေလည်းတီးသွားတယ်ဗျာသရဂံကြီးတွေလည်းတီးသွားတယ်ဗျာအနာဂံကြီးတွေလည်းတီးသွားတယ်ဗျာယဟန္တာကြီးတွေလည်းဖြစ်သွားတယ်ဗျာအခုတို့တို့နောကုံကရွာတက်ကုံကနောကုံကတရားကမတွေလည်းတရားဟောလိုက်လို့ရှိလို့ချင်းတရားထိုင်လို့ချင်းရပေါ်တာပါကြီးတွေသရဂံကြီးတွေအနာဂံကြီးတွေယဟန္တာမကြီးတွေယဟန္တာကြီးတွေတော့ဖြစ်မယ်လို့ဥပဇင်ကထင်နေတယ်ဘာကြောင့်လဲတဲ့အကြောင်းတရားအကျိုးတရားဟုတ်ဗျာအကြောင်းတရားအကျိုးတရားဆိုတော့အတိတ်ကာလတုန်းကမသိခင်တုန်းကတော့ပြင်မှားဘူးပြင်မှားတာပေါ့ဘလို့ဖြစ်ဖြစ်ပြင်မှားမှာပေါ့ဘယ်ပုံကိုဖြစ်ဖြစ်ပြမမှာပေါ့အဲ့ဒီတော့အခုတည်းဒီမှာအတိတ်နာမည်မှမပြောက်သေးပဲဟုတ်မသိဆုံးကမသိရင်မပြောက်ဘူးပေါ့ဘယ်လည်းအခုတောင်မှပြောနေပြောတာရှိတာမော်ဖီမှာရှိရယောဂီတွေရန်ကုန်ကယောဂီတွေလာလို့ချင်းဘယ်လည်းအာဟိုသိကူမဟုတ်အောင်ထွန်းကြောင်းလားဒီလိုပြောဓမ္မသိသေးလို့ပြောတာပေါ့အောင်ထွန်းကြောင်းလားလို့ဆိုတဲ့အဲ့တော့မသိသေးလို့ပြောသေးတာအဲ့ဒီအောင်ထွန်းကြောင်းသူမှမသိသေးပဲဟုတ်အဲအဲ့ဒီတော့တရားဓမ္မများမသိခင်တုန်းကတော့ပြင်းမှမှာပေါ့အခုတော့သိလာကြတော့အခုဝင်းချတောင်းပန်ကြပြီသောတာပန်ကြီးတွေဖြစ်ကြမယ်သရဂံကြီးတွေဖြစ်ကြမယ်အနာဂံကြီးတွေဖြစ်ကြမယ်အဲ့တော့နှောကုန်းရွာကြီးဆိုတဲ့ဥစ္စာရှေ့ကလည်းပြင်းညက်ကထွက်ထားတာနှောကုန်းနဲ့အဲနှောကုန်းဆိုတဲ့ဥစ္စာကပြင်းညက်ကြီးထွက်ထားတာဗျအဲ့ဒီတော့အတိတ်တွေတပေါင်းတွေတနည်းတွေနဲ့ရှေ့ကပြင်းညက်ကြီးထွက်ထားတယ်အဲ့ဒီတော့ဒီနှောကုန်းကြီးဟာဘာနှောကုန်းကြီးလဲအခုပညာမျက်စိညာမျက်စိနဲ့ရှုကြအခုဟိုတုန်းကသူဟိုတုန်းကနေတဲ့အနေနဲ့တူကြသေးသလားဟိုတုန်းကအမြင်နဲ့အသိနဲ့တူကြသေးသလားအခုမြင်တဲ့အမြင်နဲ့အခုသိတဲ့အသိတွေနဲ့အခုနေတဲ့အနေတွေအခုထိုင်တဲ့အထိုင်တွေနဲ့တူကြသေးသလားမတူကြတော့အဲ့ဒီတော့ဟိုတုန်းကသိတဲ့အသိတွေကတစ်မျိုးအခုသိလာတဲ့အသိတွေကတစ်မျိုးဟိုတုန်းကအမြင်အနေကတစ်မျိုးအခုအမြင်အသိကတစ်မျိုးဒါအသိတွေကအမျိုးမျိုးပြောင်းပြီးဖြစ်ပြက်လာခဲ့ကြတယ်အခုအတိတ်ကာလတုန်းကမသိခင်တုန်းကတော့မမြင်ခင်တုန်းကတော့ဖြစ်ပြနေသေးတာပေါ့လေဒါလည်းပဲဟိုတုန်းကလည်းတကားကျေတောင်မှဥပဇင်ပြမားသေးတာပဲဒါလိတ်ပြီးတော့ရင်းနဲ့ငယ်ချင်းပဲအဲ့ဒီတော့ဥပဇင်ကအတိတ်ကာလတုန်းကဒါဟိုအကြောင်းတရားအကျိုးတရားပြောပြတာပါဟိုတုန်းကအခုတော့ကျေးကုန်ပြီတကားကျေးမကျေးဘူးလားအဲကျေးကုန်ပြီအဲ့ဒီတော့အတိတ်ကာလတော့တကားကျေးဥပဇင်လည်းမထုတ်တင်ကလုံးကလေဟိုအတိတ်ကာလတုန်းကတကားတို့မှတ်မိမှာပေါ့ဟိုဥပဇင်စာလေးဟိုမော်ဖီကထုတ်တဲ့စွာလေးကအဲမသိခင်တုန်းကတော့ပြင်မာတာပေါ့အဲ့ဒီတော့မသိခင်တုန်းကနှောကုံရွာကြီးကဘယ်လိုပြင်မာလဲဆိုတော့ဥပဇင်လည်းစွာမတတ်တော့မထုတ်ပါဘောကနေပြီးတော့သွန်သွန်ဘက်ကဒကာကြီးကလာပြီးတော့အရှင်ဘုရားတရားတပြည့်တော့ရတယ်တပြည့်တော့ပရိက္ခာလေးထုတ်ပြရသေးဗျာဆိုတော့အဲတောင်းမန္တန်နဲ့အဲ့ဒီမှာထုတ်ဝတယ်အဲ့ဒီတော့ဟိုမှာပရိက္ခာစာလေးထုတ်ရတယ်ဘယ်လိုထုတ်တာလဲတော့လောကီကိုအမိပြုတ်ပြီးတော့ဒေဒီလေးပါသိကညာထိုသူတရားမရပါတရားမရကုသလာဘဝမပြတ်ပါအဲ့လိုတို့တော့နှုတ်ဟူရွာကြီးဗျာလှုပ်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 ဥစဉ်တော့ဖွက်ပြရအောင်မလို့လို့ဖြစ်နေဘာကြောင့်လဲတဲ့မသိခင်တုန်းကတော့
မဲပြစ်မှားတာပေါ့လေဟောတို့အတိတ်ကလာတော့ဒေဒီလေးပါဘာဒါကသမုဒ္ဓိသစ္စာနဲ့ကအလုတ်တွေဟိုသမုဒ္ဓိသစ္စာနဲ့ကအလုတ်တွေကိုတုံးကဟိုတုံးကလည်းဓမ္မတာအလုတ်တွေဒါပဲသိတာဟိုဒါပဲသိတော့ပြစ်မှားတာပေါ့အဲ့ဒီတုံးကမသိခင်တုံးကတော့ပြစ်မှားသိတော့မပြစ်မှားပါအဲ့ဒီတော့မသိခင်တုံးကဇေဒီလေးပါသိကညာထိုသူတရားမရပါတရားမရကုသလာဘဝမပြပါတဲ့တရားတော့မရဘူးတဲ့ကုသိုလ်တွေရတယ်တဲ့လူချမ်းသာတာတွေနတ်ချမ်းသာတာတွေမြတ်မချမ်းသာတာတွေရမယ်တဲ့အဲကုဘဝမပြကုသလာဇေဒီလေးပါသိကညာထိုသူတရားမရပါတရားမရကုသလာဘဝမပြပါတဲ့ကုသိုလ်တွေရတယ်တဲ့အဲ့ဒီလိုပရမတ်ကဆိုတာအဲ့တော့မသိခင်တုန်းကတော့ကုသိုလ်ရပါတယ်လို့ပြောထားတဲ့ဥစ္စာကိုဒါကိုနိဗ္ဗာန်ရနိဗ္ဗာန်တော့မရပါဘူးဖရာကြီးရွှေတဘုံဖရာကြီးသွားပြီးရှိခိုးလို့ထူတောင်းနေရင်ကုသိုလ်ရတယ်ဗျာရွှေတဘုံဖရာကြီးကအနိစ္စလက္ခဏာဒုက္ခလက္ခဏာလို့သူကမပေးဘူးအဲ့တော့ကုန်းတာဝှက်ချနေရတယ်အဲ့ဒါမြတ်စွာဘုရားဇေဒီပထိုးတော်ကြီးကိုကြီးမှန်းပြီးကုန်းချနေတာအဲ့ဒါကုသိုလ်ရတယ်နိဗ္ဗာန်ရမယ်ဘယ်တော့မှမရဘူးဘယ်ရမလဲပြညတ်ဖရာကြီးကိုရှိခိုးလို့ပြညတ်ဖရာကြီးကိုထူတောင်းလို့ပညာဘုရားကြီးကိုရည်မှန်းလို့ပရမဘုရားကြီးမှတ်ရမှာခန္ဓာကိုယ်အဲပညာဘုရားကြီးရည်မှန်းပြီးတော့ဝှက်ချလိုက်တာကကုသိုလ်တွေရတယ်။ကံဒီပေါ်လိမ့်မယ်၊လူချမ်းသာတာတွေဖြစ်လိမ့်မယ်၊နတ်ချမ်းသာတာတွေဖြစ်လိမ့်မယ်၊ဇမားချမ်းသာတာတွေဖြစ်လိမ့်မယ်။နိဗ္ဗာန်ရမလား။ဘယ်တော့မှမရဘူး။စိတ်မှာချအဲ့ဒီတော့လူချမ်းသာနတ်ချမ်းသာဆိုတာကသံ္ဓရာလဲကြရတယ်။ဘယ်လိုကြောင့်သံ္ဓရာလဲကြရတယ်လူချမ်းသာနတ်ချမ်းသာလူချမ်းသာနတ်ချမ်းသာဆိုတာဒါနကုသိုလ်အချင်းကောင်းတဲ့အချင်းကလူရယ်လို့ဖြစ်လာတယ်။သီလကုသိုလ်ကအချင်းကောင်းတဲ့အခါနတ်ပြည်ကိုတက်သွားတယ်။အဲဒီတော့သမထကုသိုလ်ကအချင်းကောင်းတဲ့အခါဗြဟ္မာ20ကိုတက်သွားတယ်။အဲဒီတော့ကုသိုလ်ကအချင်းကောင်းတဲ့အခါဗြဟ္မာ20တက်သွားတာပါ။ဒီနေ့ကတော့ဗျာဒကာဒကာမများဥပမာလေးပြောမယ်။အချင်းကောင်းတော့တော့တက်တယ်နော်။အချင်းဒါကြောင့်မလို့မြတ်စွာဘုရားကိုတော်မြတ်ကြီးကဗြဟ္မာပြည်ကတဝင်းဝင်းဝဲတင်းတချုံချုံပဲအဲ့ဒီတော့ဒီနေ့ကတော့ဒကာကမများလာကြည့်လာကြည့်နေတာလေဦးစင်းတို့ကမိဘုံကြီးဆုတ်တယ်ဗျာဦးစောတိကကဆုတ်လိုက်တယ်မိဘုံကြီးဟာမိဘုံကြီးဆုတ်လိုက်တော့လေမိအချိန်မှိုင်းနေကောင်းတော့ကတော့ဒကာကမကြီးကိုတက်သွားလိုက်တာဗျာကောင်းနေလို့တော်တော်ကြာကြတော့မှိုင်းနေလဲအံသွားရောမိလဲသေသွားမိဘုံကြီးကကြာပြီးအောက်မိလောင်သွားတယ်ဗျာအဲ့ဒါပါလေတဲ့ဒကာကမများသိဖို့အရေးကြီးတယ်ဒါနဲ့အချိန်ကောင်းရင်လူပြည်ကြီးကံပေါ်မယ်သီလအရှင်ကောင်းလို့ရှိရင်ဖြင့်နတ်ပြည်ကြောက်တာသုစားမယ်သီလအရှင်ကုံသွားလို့မိဘုံကြီးလို့အပေါ်ပြန်တက်သွားတယ်ဘာကြောင့်ပြန်တက်သွားလဲတဲ့မိအရှင်ရဲ့လေအရှင်ရဲ့မှိုင်းအရှင်ရဲ့အဲ့ဒီပုံဌာနသီလရဲ့ဒါနရဲ့ဘာဝနာရဲ့လောကီလောကီဒါနရဲ့လောကီသီလရဲ့လောကီဘာဝနာရဲ့အဲ့ဒီသုံးဥသုံးပလဲအရှင်ကောင်းတော်နတ်ပြည်ကိုတက်သွားတယ်။နတ်ပြည်တက်သွားတော့ကုသိုလ်ကအရှင်ကောင်းတော်မိဘုံကြီးဟာမိကလည်းသေးတယ်။လေကလည်းမရှိတော့ဘူး။မိုင်းကြီးကလည်းအံသွားတော့အောက်ကိုကျပြီးတော့မိတွေလောင်သွားတယ်။အဲ့ဒီတော့ဒကာဒကမများဒါနနဲ့တင်းမတင်ညနဲ့မိဘုံကြီးလိုဖြစ်သွားမယ်။အဲ့ဒီတော့ဘာကြောင့်လဲတဲ့မိဘုံကြီးများဟာတက်သွားလိုက်တဲ့အချိန်ကလောဘဝကိုရောက်သွားတချို့အော်တလောလေးကအဲမိဘုံတစ်ခုကတော့အရှင်ကောင်းတယ်ဒကမာကြီးတို့တလုံးကတော့လေတော်တော်လေးကြာသွားတော့ဘယ်လိုလဲတဲ့လက်ဦးလက်ကြီးလှုပ်ပြီးတော့လွတ်လိုက်တဲ့ဟောင်းအင်းနာကြတယ်ဒကမာကြီးဒကမာကြီးတို့အင်းနာကြတယ်အဲ့ဒီလက်ကြီးကမတက်ဘူးသူကဒါနနေတာဟိုဒါနနေတော့သူကကြာသွားတော့ဘယ်ကြာသွားလဲဟောဒီမိစက်နာကနေလွတ်လိုက်တာဘယ်ကြာသွားလဲတဲ့ဟုတ်အင်းနာကြသွားတယ်ဗျာအဲ့ဒီဒါကြီးကတော်တော်ကြာကြာမိလောင်သွားတာပဲအဲ့တော့သူကဒါနအရှင်ကနဲတယ်သီလအရှင်ကနဲတယ်စိတ်မတက်နိုင်ဘူးတက္ကမကြီးတို့နောက်လာကြည့်နေကြတော့မိဘုံနှလုံးလွှတ်လိုက်တယ်အရှင်ကောင်းတဲ့တလုံးကတော့ကနဦးလွှတ်လိုက်တဲ့တလုံးကတော့တော်တော်ကြီးသူကဒါနအရှင်လေးသီလအရှင်လေးတော်တော်တက်လိုက်တော်တော်ကောင်းတယ်ကောင်းတော့ဘယ်ရောက်သွားလဲဆိုတော့တော်တော်လေးမြင့်သွားပြီးတော့တော်တော်လေးကြာကြာတော့ကြာသွားတာပဲသူကနောက်ပိတ်ဆုံးမှုမိဘုံကြတော့တက္ကမကြီးဘဝကိုရောက်သွားတာပဲဟုတ်လားအသိမြင့်သွားတာပဲအဲ့ဒီပုံကိုကြတော့သမထကုသိုလ်နဲ့ဒူးရဗျာမြန်မာ20တက်သွားတော့မြင့်သွားပြီးတခါပျောက်သွားတာပဲပျောက်သွားတော့ဘဝတိအောင်ရောက်သွားတာသမထကုသိုလ်ကနေအဲ့ဒီသမထကုသိုလ်ကကနဦးလက်ကြီးမိဘုံထွက်လိုက်တဲ့လက်ကြီးကတော့ဘာနဲ့ဆိုလဲဒါနကုသိုလ်ကနဲ့သီလကုသိုလ်ကဘာဝနာကုသိုလ်ကနဲ့လို့ရေးရဲကြကြတယ်ခဏလေးပဲတက်တယ်နောက်တနေ့ထွက်လိုက်တော့လာကြည့်နေတက်တဲ့
ကနဦးထုတ်လိုက်တဲ့မိဘမတော့နတ်ပြေလောက်ကိုရောက်သွားတယ်ဒကမကြီးတော်တော်ကြာကြတော့နတ်ပြေကနေပြီးပြန်ကြတာပဲအာနောက်တစ်လုံးကြာတော့ဘဝက်ထိသွားတာပဲအဲမြန်မာ20လောက်ရောက်သွားတယ်အဲ့ဒီမိဘုံကြာတော့ဒကမကြီးတို့ရင်အဲအမြင့်ကြီးရောက်သွားတာပဲမြင့်ကြီးရောက်လာတော်တော်ကြာကြတော့ပြန်ပြီးတော့ကြာလာမိလောင်တာပဲအဲ့ဒီတော့ဒါတရားဒကမများအခုလှုပ်နေတာကအဲအတိတ်ကသာသနာဘကလှုပ်တဲ့လုပ်ငန်းတွေနေဆိုတာဒါနကုသိုလ်ကံနေသီလကုသိုလ်ကံနေဘာဝနာကုသိုလ်ကံနေသမထကုသိုလ်ကံနေဆိုတာအရှင်ကောင်းကောင်းစဉ်မြင့်ရတယ်အရှင်ကုံသွားလို့ဒါနကုသိုလ်ကံအရှင်ကုံသွားပြီဆိုရင်ဖြင့်ဘယ်ကိုသွားမယ်များတင်ညာအပေလေးပြန်ဆင်းတာပဲနတ်ပြည်တက်ပြန်တော့လဲအဲသီလကုသိုလ်ကံအရှင်ကုံသွားပြီဆိုရင်ပေးသွားမယ်များတင်အပေလေးပါပဲပြန်ဆင်းတာပဲသမထကုသိုလ်ကံအချင်းကုံသွားပြီဆိုရင်ဘယ်ကိုသွားမယ်ထင်တယ်လဲအပေပဲပြန်ဆင်းတာပဲအဲ့ဒီတော့အကုသိုလ်ကံကုသိုလ်ကံဒီနှစ်ပါးဟာသံသရာလေတယ်လို့တထစ်ချမှတ်ကြဘာကြောင့်လဲတဲ့ကုသိုလ်ကံအကုသိုလ်ကံဒီနှစ်ပါးသံသရာလေပြီးတော့ပုံသုံးပါလေကြရအဲ့ဒီတော့ဒီကံကလေဒကာဒကမများအခုမြတ်စွာဘုရားကစိတ်ပဲဟောတယ်အဲ့ဒီတော့အသည့်တလုံးအများဆုံးနဲ့စိတ်ဆိုတာဒါနနဲ့လဲဒါနနဲ့လဲအဲနတ်ပြေကိုတက်နိုင်တယ်သီလနဲ့လဲနတ်ပြေကိုတက်နိုင်တယ်ဘာကြောင့်လဲတဲ့အဲဒါနနဲ့လဲလူပြေကိုပြန်နိုင်တယ်အဲ့တော့ဓမ္မကြီးတို့သေဂာနီးဆဲဆဲကြတော့ဒါနနဲ့နတ်ပြေကိုသွားနိုင်တယ်စိတ်ရှိတယ်အဲသီလနဲ့နတ်ပြေကိုသွားနိုင်တယ်စိတ်ရှိတယ်အဲ့တော့ဒီစိတ်ကလေးတွေဓမ္မကြီးတို့ဓမ္မကြီးတို့မသိဘူးဝိပဿနာမကျင့်နဲ့ပေါ်လာတဲ့နတ်ပြေတို့ပဲနတ်ပြေတို့တက်နိုင်တယ်ဘာကြောင့်လဲတဲ့ဒါနနဲ့တက်နိုင်တယ်သီလနဲ့တက်နိုင်တယ်အဲ့တော့စိတ်ကလေးစိတ်ကလေးအဲ့တော့ဓမ္မကြီးတို့ဝိပဿနာဉာဏ်ရတဲ့ပုဂ္ဂိုလ်တော့မပြောနဲ့တော့ဘယ်ကောင်းဘယ်ပြောကောင်းမသူကပေါ်ကြည့်လားအဲ့တော့ဒါနနဲ့နတ်ပြေကိုသွားတယ်အဲ့တော့ဓမ္မကြီးတို့စိတ်ကလေးကိုရှုနိုင်မှာတော့မဟုတ်ပါဘူးသေဂာနီးဆဲဆဲကြတော့စေတနာလေးရှုတာစေတနာလေးကသူချင်းနဲ့ဆိုတဲ့စေတနာလေးကိုတခုတည်းသိထားပြီးအဲ့ဒီမှာချုပ်လိုက်တာနတ်ပြေသွားတယ်အဲ့ဒီတော့အခုယောဂီတွေစေတနာဆိုတာဘာမှမလည်းမသိဘူးစေတနာသိရလားစေတနာမှာကံစေတနာဆိုတာဘာလဲလူကနတ်ကံဗြဟ္မကံသမထကုသိုလ်ကံလဲစေတနာပဲနတ်ပြည်မှာပေါ်တဲ့ကံလဲစေတနာပဲလူပြည်မှာကံပေါ်တာလဲစေတနာပဲအဲ့ဒီတော့စေတနာလေးကိုစိတ်ကလေးကိုဘယ်လို့မှရှုမရှုနိုင်ပါဘူးသိတာကသမုဒိသစ္စာနဲ့သာသိနေတာကိုလူရင်ငါတို့နတ်ပြည်၆တက်တက်မယ်ဘုန်းကြီးတွေကလဲဟောနေတာဘာလဲတဲ့ဒါနကြီးအကြောင်းကဟောနေတော့အဲ့ဒီတော့သံသရာအဲ့ဒီတော့ဒါနနဲ့လည်းနိဗ္ဗာန်ရနိုင်ပါတယ်။သီလနဲ့လည်းနိဗ္ဗာန်ရနိုင်ပါတယ်။ဘာဝနာနဲ့လည်းနိဗ္ဗာန်ရနိုင်ပါတယ်ဗျာ။ဒါနနဲ့နိဗ္ဗာန်မရ၊သီလနဲ့နိဗ္ဗာန်မရ၊ဘာဝနာနဲ့နိဗ္ဗာန်မရ။ဟောနှစ်နည်းဗျာ။သမုဒိသစ္စာရဲ့ပရမသစ္စာရဲ့နှစ်နည်းဗျာ။သမုဒိသစ္စာနဲ့ကဒါနသီလဘာဝနာဆိုတဲ့ဥစ္စာကအဲ့ဒါကကာလုတ်ကံပေါ်တဲ့အချိန်ကအကျိုးပေးမယ်။ကံမပေါ်တဲ့အချိန်ခါကျတော့အကုသိုလ်ကံကုသိုလ်ကံဒီနှစ်ပါးသံသရာလဲတယ်။အကုသိုလ်ကံနဲ့ကုသိုလ်ကံအကုသိုလ်ကံကအားသာလို့ရှိရင်အကုသိုလ်ကံပဲဆင်းကုသိုလ်ကံအကောင်လို့ရှိရင်အကုသိုလ်ကံပေါ်လူပြေနတ်ပြေသွားအဲ့တော့အကုသိုလ်ကံကုသိုလ်ကံဒီနှစ်ကံပဲရှိသန္တရာလေကြအဲ့ဒီတော့ဒါနနဲ့နိဗ္ဗာန်မရသီလနဲ့နိဗ္ဗာန်မရဘာဝနာနဲ့နိဗ္ဗာန်မရဘာကြောင့်ဘာဝနာနဲ့နိဗ္ဗာန်မရတယ်လဲလောကီလောကီဒါနလောကီသီလလောကီဘာဝနာအဲ့ဒီလောကီဒါနလောကီသီလလောကီဘာဝနာဆိုတာကဘယ်လိုပုံကိုယ်တွေလဲတဲ့မသိလို့ຫຼູຈမသိလို့ຫຼູတာဘယ်လိုຫຼູတာလဲတဲ့အလှူအပ်တာမှာဘယ်လိုຫຼູရမလဲလောကီမှာຫຼູတာကဘာလဲကုသိုလ်လိုခြင်းနဲ့စိတ်တည်နဲ့ຫຼູရဲ့လောဘစိတ်တည်လောဘစိတ်စီရင်ဒေါသလည်းပါတယ်မောဟလည်းပါတယ်မာနလည်းပါတယ်ဟောလေးပါတွဲတာအဲ့ဒီတော့ငါတို့ຫຼູတာဘယ်သွားမလဲကုသိုလ်ရတာပေါ့ငါတို့ဖျားချစ်ခိုးတာကုသိုလ်ရတာပေါ့ဒါလောကီနယ်ရှိသေးတာကိုလိုချင်တဲ့သမှုတရားအကြောင်းတရားကုသိုလ်လိုချင်တဲ့သမှုတရားတနာဗျလောဘစိတ်ကြီးဗျအဲ့ဒီဟာကိုအကြောင်းတရားအကျိုးတရားလှူတာကကုသိုလ်ရတာပေါ့ကံပေါ်တာပေါ့အဲ့ဒီတော့သမှုတိသစ္စာနယ်ကပုံကိုယ်တွေကတော့လှူကြရလိမ့်မယ်အဲဖရာကလေးကိုသွားဖူးကြရလိမ့်မယ်ကြက်ကြဆွန်းလောင်းညာညအိယာဝင်၅ပါးသီလခံညာအိယာဝင်အိယာဓာတ်ကိုဖရာမမေ့ရနဲ့အမြဲတမ်းဒလစေးကြီးပွားများကြအဲ့ဒီတော့မနဲ့အိယာဝင်မနဲ့အိယာဒါညအိယာဝင်၅ပါးကို၅ပါးသီလဓမ္မရာ၅ပါးသီလခိုးကြတရားမကျင့်ကြအမအထုတ်သေးလို့ရှိရင်လည်းပဲအဲ့ဒီတော့မမေ့ကြနဲ့အဲ့ဒီဟာကကာအလုတ်ဒီကံပေါ်ရမယ်လူကံရင်နတ်ကံရင်အဲ့ဒီဟာဒီပေါ်မှာအဲ့ဒီတော့
ဒီကံနေမှာမလုံလို့ရှိရင်သုံးသုံးမြုပ်ကြလိမ့်မယ်။ဘာကြောင့်လဲတဲ့အကုသိုလ်ကကုသိုလ်ကဒီနပါသန္တရာလဲတာ။အဲ့ဒါသမုဒိသစ္စာနယ်ကပုံကိုယ်တွေကတော့ကံပေါ်တဲ့ကာအလုတ်ကိုလုံ။ဘာကြောင့်လဲ။လူချမ်းသာကိုလိုချင်တယ်၊နတ်ချမ်းသာကိုလိုချင်တယ်။အဲတောင်းတဲ့ကူကလေအဲဖြစ်လျာဘဝနဲ့နိဗ္ဗာန်မယမိစ္ဆာကြလူချမ်းသာရဲ့နတ်ချမ်းသာရဲ့ပြမချမ်းသာရဲ့အဲဖြစ်ပြီးမှနိဗ္ဗာန်ရပါလို့ဤအရှင်ဖရာလို့အဲ့ဒီလိုသူတောင်းတာကိုဒီသူတောင်းတော့လူချမ်းသာတွေလည်းဖြစ်လေအောင်မဲနတ်ချမ်းသာတွေလည်းဖြစ်လေအောင်မဲပြမချမ်းသာတွေလည်းဖြစ်လေအောင်မဲကိုလိုချင်တဲ့တောင်းတာတဲ့သူတွေကိုအဲအဲ့ဒီသူတွေတောင်းတာတော့ရတာပဲရတော့ရမယ်ဘယ်အချိန်ဘယ်ကာလကြမှာကံပေါ်မလဲတော့မပြောတတ်ဘူးပေါ့လေအဲ့ဒီတော့ကိုယ်စိတ်ကိုယ်စိတ်ကြပေါ့ဘယ်အချိန်ဘယ်ကာလမှာကံပေါ်မလဲတော့မပြောတတ်ဘူးအကုသိုလ်ကံကုသိုလ်ကံတော့ဒီနှစ်ပါးတွဲတယ်အကုသိုလ်ကံကုသိုလ်ကံဒီနှစ်ပါးတွဲတာဆိုတာဥစ္စာကတရားဒဂမများသမှုတိသစ္စာနယ်ကပုံကိုယ်ဒီအကုသိုလ်ကံကုသိုလ်ကံနှစ်ပါးတွဲတဲ့သဘောစိတ်ကလေးတွေမြတ်စွာဘုရားစိတ်ပဲဟောပါတယ်အသိတလုံးအမြဆုံးတယ်အဲ့ဒီတော့အသိလေးပဲဟောဘယ်လိုအသိလေးဟောလဲအကုသိုလ်စိတ်ကုသိုလ်စိတ်တဲ့ဒီစိတ်တွေကိုသိပါမမသိလို့ရှိရင်အကုသိုလ်စိတ်ဖြစ်သွားတာလည်းမသိလိုက်ဘူးကုသိုလ်စိတ်ဖြစ်သွားတာလည်းမသိလိုက်ဘူးတရားဓမ္မများအကုသိုလ်စိတ်ကုသိုလ်စိတ်ဆိုတာဒီနှစ်စိတ်ပဲရှိတယ်သံသရာလေကြအဲ့တော့အကုသိုလ်စိတ်ကုသိုလ်စိတ်တရားဓမ္မများအခုနေအခုဟာဖြင့်မနေ့ကတည်းကအဲတရားစတ်တို့ရွာတိကုန်းကနေပြီးတော့ဖိမှန်တကပြုပြီးတို့ဟိအဲလာပြီးကျော်ပုံရနေဟိသေရင်ကူမှာကမ္မထန်တိုက်ကိုသံဃာရီသံဃာတော်များများဆုံးကမ်းမယ်ယောဂီပုဂ္ဂိုလ်တွေကိုလည်းတို့အကုန်လုံးဆုံးနေကျွေးမယ်ပွားပြီးတော့ဒါနမှုပြုကြမယ်လို့အဲ့ဒီနေ့တဲ့ကူကအဲစီစဉ်လိုက်တဲ့ဥစ္စာအဲ့ဒီမှာတို့သွားပြီးသဘောကြီးတွေဆုံးကျွေးမယ်ဆိုအဲ့ဒီနေ့တဲ့ကစိတ်ကလေးကမဟာကုသိုလ်စိတ်ကြအဲမဟာကုသိုလ်စိတ်ဒီကနေ့အထိဟာဖြင့်အခုဒီစိတ်တွေမကုန်သေးဘူးအဲမဟာကုသိုလ်စိတ်တွေနော်ဒီစိတ်တွေဟာလူချင်းနဲ့ဆိုတဲ့စိတ်တွေဖြစ်တယ်၊ကျွေးချင်းနဲ့ဆိုတဲ့စိတ်တွေဖြစ်တယ်၊ဘုံကြီးတွေကတ်ချင်းနဲ့ဆိုတဲ့စိတ်တွေဖြစ်တယ်။အဲ့ဒီစိတ်တွေကမာကုသိုလ်စိတ်ခေါ်တယ်။အဲ့ဒီစိတ်တွေကကံပေါ်ရမယ်ဗျာ။လူချမ်းသာရာတွေဖြစ်လိမ့်မယ်၊နတ်ချမ်းသာရာတွေဖြစ်လိမ့်မယ်၊စကြဝဠာမာနမင်းစီစဉ်ခံစားတဲ့ဓာတ်ဖြစ်လိမ့်မယ်ဗျာ။ဘာကြောင့်လဲ။ဒါကဒါနကုသိုလ်ကံကိုဒီဒါနကုသိုလ်ကံဟာဖြင့်ဖြစ်လျာဘဝမှာဘာနဲ့တူလဲဆိုလို့ရှိရင်ဖြင့်ခီးများနဲ့တူတယ်အရေးပသပွဲကြီးလိုက်သွားအဲဖြစ်လျာဘဝမှာဖြင့်ပေါ်များကျော်ဝဥစ္စာပေါ်များကျော်ဝသီလတကူကအသက်ရှိပြီးအဲ့ဒီတော့အခုအကုသိုလ်စိတ်ကုသိုလ်စိတ်ဆိုတာဒီကနေ့အဖို့မှာဖြင့်ကုသိုလ်စိတ်တွေဖြစ်လိုက်တာမြတ်စွာဘုရားကိုတော်မြတ်ကြီးကမျက်စိတမိတ်ရှေ့ရတဲ့ပြည့်လက်တွေရုပ်ကလေးငါတော်နံကလေးသသိမ့်နဲ့ဆုတ်ပြောက်ဖြစ်ပြက်တယ်အဲတရားဓမ္မများဖိမှန်တကပြုတ်ပြီးတော့ဒိုးလည်းပဲဟိသဲအေကူမှာဖြင့်သံဃာတော်များများကိုဖွန်းကျွေးမယ်လို့ဆိုပြီးတော့ယောဂီတွေလည်းဖွန်းကျွေးမယ်ဆိုပြီးတော့အဲအဲ့ဒီစိတ်ကလေးကြာနေတာမဟာကုသိုလ်စိတ်ကံပေါ်ပါလိမ့်မယ်ရအဲ့ဒီစိတ်ကအမတန်ကုသိုလ်သံဃာဓမ္မများမြတ်စွာဘုရားကလည်းဟောထားသေးတယ်ဗျာဘယ်လိုဟောထားလဲတဲ့လူပွဲဝတ္ထုကလည်းစင်ကြယ်ရမယ်အလူကံပုဂ္ဂိုလ်ကလည်းစင်ကြယ်ရမယ်အလူဝိပုဂ္ဂိုလ်ကလည်းစင်ကြယ်ရမယ်တဲ့ဟောတချို့ပြောနေပြောတာလေအလှူပြာခွေးလှူလည်းပြီးတာပဲပြည့်ကျွဲကိုရပါတယ်ကုသိုလ်ရတာပေါ့ကုသိုလ်ရတယ်ဘယ်လိုကုသိုလ်ရလဲခွေးလှူလည်းကုသိုလ်ရတာပဲခွေးလှူတာတဲ့လူလှူတာတဲ့ဘယ်ကကျိုးရှိမလဲလူကတော့ဖယားမန်တရားမန်သံဃာမန်သိတယ်အဲ့တော့ခွေးကတော့ဖယားမန်တရားမန်သံဃာမန်မသိဘူးအဲ့တော့တချို့ပြောနေပြောတာရှိတယ်ခွေးလှူလည်းရတာပေါ့လို့ဒီလိုပြောအလှူကတစ်ချိန်လေးခွေးလည်းပါတယ်လို့ဒီလိုပြောအဲ့တော့ဒကာဒကာမများအနန္တိဖို့ပရမတ်ကိုဟောမှာတော့အဲ့တော့သိဖို့ဟာကိုမြတ်စွာဘုရားကိုရောမြတ်ကြီးကအသိတလုံးအမြဆုံးတဲ့အသိနဲ့လှူကြဟိတဲ့အဲ့ဒီလိုမြတ်စွာဘုရားဟောပါတယ်အဲ့တော့အသိနဲ့လှူကြဆိုတော့လှူတတ်ရင်မြတ်ကြလိမ့်မယ်အဲ့တော့အလှူကလည်းဒကာဒကာမများမြတ်စွာဘုရားကိုရောမြတ်ကြီးကအထင်ရှားဟောထားတယ်ဘယ်လိုဟောထားလဲမြတ်စွာဘုရားလက်ထက်တော်ကဝေမာလပုံနာဟာခွန်နှစ်ရက်ခွန်နှစ်နှစ်ခွန်လာခွန်နှစ်ရက်ခွန်နှစ်နှစ်လှူလိုက်တဲ့အလှူကြီးသမယေချောင်းစီလှူနေတာမြတ်စွာဘုရားလက်ထက်ကဝေမာလပုံနာခွန်နှစ်နှစ်ခွန်လာခွန်နှစ်ရက်ခွန်နှစ်နှစ်လှူတဲ့အလှူကြီးအဲ့ဒီအလှူကြီးကဘာတွေကိုလှူနေသလဲတဲ့ယုံမှန်လည်းမသိနာမှန်လည်းမသိဖြစ်တာလည်းမသိပြတ်တာလည်းမသိသဘာဝသစ္စာကိုလည်းမသိမသိတဲ့ပုဂ္ဂိုလ်ဒီအတ္တပုထုရှင်လောဘအာယုန်တွေ
ဒေါသအာယုန်နေမောအာယုန်နေမာနအာယုန်နေမာမာနအာယုန်နေဒီပုံပေါ်တွေကိုလှူးနေလိုက်တာဝိမာလပုံနာဟာခုနှစ်နှစ်ခုနှစ်လခုနှစ်ရက်ခုနှစ်နှစ်အဲ့ဒီအလူကြီးလှူးလို့ကြဘယ်ပြောကောင်းမလဲကုန်ဝိုင်းစာတွေငွေတွေကိုသိမ်းပေါင်းကိုကုတွေပေါင်းမရင်နိုင်အောင်ကုန်တာပဲတကားတကားမဗျာအဲ့ဒါဘယ်လိုပုံပေါ်တွေလှူတာလဲတဲ့အန္တပုရုဇဉ်အကန့်နေကိုလှူးနေတာအဲ့ဒီအန္တပုရုဇဉ်အကန့်နေလှူတာအဲခွန်နှစ်ခွန်လားခွန်ရဲခွန်နေအဲ့ဒါကြီးလှူတယ်အဲ့ဒီကဘာကြီးလှူတယ်လဲတဲ့ယုံနာမသိတဲ့ပုံကိုယ်ကြီးလောဘအာယုန်ကြီးဒေါ်လာအာယုန်ကြီးဒါဖုန်းကမင်းစားပြန်တော့ဝက်သားကြီးကိုဝက်သားသတ်မှတ်ပြီးစားနေတဲ့ပုံကိုယ်ကြီးလောဘကြီးနဲ့စားနေတဲ့ပုံကိုယ်ကြီးဒီဟာကြီးလှူတာကိုတရားကမှများရဲ့အဲမြတ်စွာဘုရားလက်ထက်ကဝိမာလပုံနာဟာဖြင့်လှူလိုက်တာခွန်နှစ်ခွန်လားခွန်ရဲခွန်နေအဲ့ဒီကလှူလိုက်တာမြတ်စွာဘုရားပဲလို့ဟောတာလေအေးမြတ်စွာဘုရားလက်ထက်တော်ကဝိမာလပုံနာလှူနေလိုက်တဲ့အလှဟာခွန်နှစ်ခွန်လားခွန်ရဲခွန်နေလှူတဲ့အလှဟာဖြင့်တဲ့မဟာသောတာပန်ကြီးဟာဖြင့်တဲ့ဒိဋ္ဌိဝိနိကိစ္စကိလေသာနှစ်ပါးပယ်ဆက်တဲ့မဟာသောတာပန်ကြီးသီလသမာဓိပညာပြည့်စုံတဲ့ပုဂ္ဂိုလ်ဟာဖြင့်သမင်းလေးတပါးကပြသွားကြွေးတာနဲ့အဲ့ဒီခွန်နှစ်ခွန်လားခွန်ရဲခွန်နေလှူတဲ့အလှနဲ့ဟာအတူတူပဲတဲ့အဲ့ဒီလိုဟောအဲ့ဒါတရားဓမ္မများသိဖို့ဟာနော်အဲ့ဒီတော့အန္တပုရုဇဉ်နေလှူတဲ့အလူဟာဖြင့်မဟာသောတာပန်ကြီးဟာဖြင့်ဒိဋ္ဌိဝိနိကိစ္စကိလေသာနှစ်ပါးလှူတဲ့ပုဂ္ဂိုလ်ကိုသမင်းလေးတနတ်စာလေးသွားကြွေတာနဲ့အဲ့ဒီခုနှစ်နှစ်ခုနှစ်လခုနှစ်ရက်ခုနှစ်နှစ်လှူတဲ့အလူနဲ့ဟာညီမျှတယ်တဲ့အလူရင်းအတူတူပဲတဲ့အဲ့ဒီလိုမြတ်စွာဘုရားဟောပါတယ်ဥပဇင်ဟောတာမဟုတ်ပါဘူးအဲ့ဒီတော့မဟာသောတာပန်ကြီးတရားထူတာတဲ့သရာဂံသမင်းတနတ်စာကွာကျွေးတာညီညားတယ်တဲ့အလှချင်းတူပါတယ်တဲ့သရာဂံတရားလူတာတဲ့အနာဂံကြီးတနတ်စာသမင်းကျွေးလိုက်ရင်ညီညားပါတယ်အနာဂံကြီးတရားလူတာတဲ့ယဟန္တာတနတ်စာညီညားပါတယ်ယဟန္တာတရားလူတာတဲ့ရှင်ပစ္စေကဗုဒ္ဓတနတ်စာညီညားတယ်ရှင်ပစ္စေကဗုဒ္ဓတရားလူတာတဲ့ဘုရားတနတ်စာတရားကမာများဒီကနေ့လှူလိုက်တာဘယ်ပြောကောင်းမလဲအဲ့ဒီမြတ်စွာဘုရားကိုတော်မြတ်ကြီးကအေးတဲ့ရှင်ပြည့်စေကဗုဒ္ဓတရားလှူတာတဲ့ဘုရားတဏ္ဍစာတဲ့အဲ့ဒီမြတ်စွာဘုရားဘယ်လိုပြန်တကားဟောပြန်လဲအေးတဲ့ငါဘုရားကိုတဏ္ဍစာလှူတာတဲ့ရှင်စေပုဂ္ဂိုလ်ကြီးများတဲ့ယုံနာဖြစ်ပျက်ကိုဒုက္ခကရိယာကြီးပြင်ကြအထုတ်နေတဲ့သီလရှင်တွေယောဂီပုဂ္ဂိုလ်တွေသံဃာတွေများကိုအဲ့ဒီပုဂ္ဂိုလ်တွေရှင်စေပုဂ္ဂိုလ်ကိလောဘကိလေသာဒေါသကိလေသာမောဟကိလေသာမာမာနာကိလေသာတွေဒီကိလေသာတွေသတ်နေတဲ့ပုဂ္ဂိုလ်များအဲ့ဒီပုဂ္ဂိုလ်များကြွားပြီးကျွေးလိုက်လို့ရှင်ငါကျွေးတာတဲ့သူကမြတ်သေးတယ်အဲ့ဒီအတ္တမကြီးတို့အခုနှောကုန်သူနှောကုန်သားတွေဒီကနေ့သံဃာတော်များများရှင်စေပုဂ္ဂိုလ်တွေကျင့်နေတဲ့ပုဂ္ဂိုလ်တွေလှူရတဲ့အာနိသင်အကျိုးယောဂီပုဂ္ဂိုလ်တွေရှင်စေပုဂ္ဂိုလ်တွေလှူဒါန်းရတဲ့အာနိသင်အကျိုးအဲသီလရှင်တွေကိုကျင့်နေတဲ့ပုဂ္ဂိုလ်တွေလှူရတဲ့အကျိုးဘယ်ပြိုးစရာရှိမလဲလှူလိုက်တဲ့ဥစ္စာဒီကနေ့ဘောသမေးချောင်းစီပဲအဲနှောကုန်းရွာကြီးတော့အေးတော့မယ်ထမားရဲ့ဒီကနေ့ကစပြီးတော့နှောကုန်းရွာကြီးဟာအေးဖို့နဲ့အချိန်ရောက်လာပြီအဲ့ဒီတော့တရားတော်မများလှူတော့လဲလှူကြတာပေါ့ဒီကနေ့ကစပြီးတော့အဲသတိသံဝေခာရကြရအောင်အပြင်အဲကျိုးစားပြီးတော့အခုသာသနာကြီးမနုဿတာဒုံလောပါရခဲ့သောတရားလူရဲလို့လဲဖြစ်လာပြီဂေါရမများစွာဘုရားသာသနာတော်ကြီးလဲမိကြပြီဓမ္မယရနာလေးလည်းပွင့်လင်ပြီသုံးသုံးပဲလည်းမိကြပြီအတိတ်ကဟာတွေကိုဖျောက်ကြရလိမ့်မယ်အတိတ်ကဟာဘယ်လိုလဲတော့လောကီအလုံးကြီးကိုဒါနမှုသီလမှုသမထမှုဘာဝနာမှုဆိုတာလောကီအလုံးတွေကနေပြီးတော့လောကုတ်တရားနယ်ကိုကုကြရလိမ့်မယ်ဘာကြောင့်လဲတဲ့သာသနာဝင်ပုဂ္ဂိုလ်ဖြစ်ကြရအောင်သာသနာဝင်ပုဂ္ဂိုလ်ဖြစ်မှသာသနာဝင်ဓမ္မတာကလို့အဲ့ဒီတော့အတိတ်ကလာတုန်းကပြုတ်ထားတဲ့ဥစ္စာအဲဘာလဲတဲ့ကာအလုံးဒေကြီးလုံနေကြလို့သံဃာကြီးကိုဖျားပေါက်အသိချင်းအနန္တပွင့်တော့လဲဘယ်ဖျားနဲ့မှလည်းမမေ့ဘူးအဲရှင်ပစ္စည်းကဗုဒ္ဓဓာရီပွင့်လည်းဘယ်ရှင်ပစ္စည်းကဗုဒ္ဓလည်းမမေ့ယဟန္တာဓာရီပွင့်သွားလည်းဘယ်ယဟန္တာမှလည်းမမေ့ဘာကြောင့်လဲတဲ့ဓမ္မဓာရီလုံနေကြတာကိုအဲလူချမ်းသာဓာရီနတ်ချမ်းသာဓာရီတက္ကရာကမများလူချမ်းသာဓာရီဖြစ်ထားလဲများလာပြီအဲသထေကြီးကြီးဖြစ်ခဲ့လာတယ်များလာပြီတဲ့ကျော်ရီမာနမင်းကြီးတွေဖြစ်လာတာလည်းများလာပြီနတ်ချမ်းသာရာတွေဖြစ်တာလည်းများလာပြီသကြာမင်းကြီးတွေဖြစ်ခဲ့တာလည်းများလာပြီအဲဒီအရင်ဖြစ်လာခဲ့တာတွေမာနမင်းကြီးတွေဖြစ်ခဲ့တာလည်းများလာပြီမြမမင်းကြီးတွေဖြစ်ခဲ့လာတာလည်းများလာပြီအဲ့ဒီတော့
တာလည်းများလာပြီနတ်ချမ်းသာတာတွေဖြစ်တာလည်းများကများလာပြီကြားမင်းကြီးတွေဖြစ်ခဲ့တာလည်းများလာပြီအဲဇီယာတွေဖြစ်လာခဲ့တာတွေမာနာမင်းကြီးတွေဖြစ်ခဲ့တာလည်းများလာပြီမြမာမင်းကြီးတွေဖြစ်ခဲ့လာတာလည်းများလာပြီအဲ့ဒီတော့ဒကာဒကမများဒီလူချမ်းသာတာတွေနတ်ချမ်းသာတွေမြမာချမ်းသာတာတွေဖြစ်ခဲ့တာတွေကိုလည်းမယဉ်နိုင်တော့ဘူးအဲ့ဒီတော့ဒကာဒကမများစဉ်းစားကြဘာကြောင့်လဲတရားဒကမများဒီယုံနဲ့ဒီနာဖြစ်လာတာလဲအယိုးကိုတောင်းလို့ပုံလိုက်မယ်ဆိုလို့ရှိရပြမဟာမြင့်မို့တောင်းကြည့်လို့ရှိခဲ့ကြပြီအသာတွေလဲတရားဒကမများအသာတွေလဲမဟာပထဝီမြေကြီးလောက်များခဲ့ကြလာပြီအဲ့ဒီတော့သွေးတွေဆိုတာကလဲဒီယုံနဲ့ဒီနာဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်ဖြစ်လိုက်ပြလိုက်နဲ့ဖြစ်ပြနေတဲ့ယုံနာနေအပြင်သောသားမြေပုံနေလဲသတ္တမကြာနေပြီအချာစရာမရှိတော့ဘူးသစ်သောသားမြေပုံနေရတက္ကະဒကမများအခုတည်းဒီပဲမတင်းတိမ်ကြသေးဘူးလားဒါနဒီနဲ့တင်းတိမ်ပြီးသီလတွေနဲ့တင်းတိမ်ပြီးလူချမ်းသာတာတွေနဲ့တင်းတိမ်မယ်နတ်ချမ်းသာတာတွေနဲ့တင်းတိမ်မယ်ဇမချမ်းသာတာတွေနဲ့တင်းနေဒါတွေကခံစားခဲ့လို့ကိုများလာပါပြီတက္ကະဒကမများအဲ့ဒီတော့ဒီယုံနဲ့ဒီနာဖြစ်ပြီးတော့နတ်ယုံနတ်နံဖြစ်ပြန်တော့လဲသေရပြန်နာပဲနာရပြန်နာပဲအိုရပြန်နာပဲမြမာချမ်းသာရာဖြစ်တော့လဲအိုရပြန်နာပဲနာရပြန်နာပဲသေရပြန်နာပဲလူချမ်းသာရာဖြစ်တော့လဲအိုရတာအိုရအုံးမယ်နာရအုံးမယ်သေရအုံးမယ်ဒီယုံနဲ့ဒီနာဖြစ်လာပြီဆိုလို့ရှင်ဒုက္ခတွေတွေ့ကြရမှာပဲဘာလို့ဒုက္ခတွေတွေ့ကြမလဲသမိကိစ္စတွေတွေ့ကြရမယ်သာကိစ္စတွေတွေ့ကြရမယ်ခင်မွန်တဲ့ကိစ္စတွေတွေ့ကြမယ်ပူလောင်တဲ့ကိစ္စတွေငိုကြွေးရတဲ့ကိစ္စတွေဘေးဒီဒုက္ခတွေဒီဒုက္ခတွေပဲတွေ့ကြရမှာပဲဘာကြောင့်လဲတဲ့ဒီယုံနဲ့ဒီနာပြန်ပြီးလိုချင်လေးတာကိုအဲ့ဒီတော့လိုချင်တော့ဒါနာမှုလေးတစ်ခုပြုလိုက်တဲ့လူချမ်းသာနာချမ်းသာပြမချမ်းသာတွေဒါဒီတော့ဆူတောင်းတာကိုဒါဒီဆူတောင်းတော့ဒါဒီပဲပြန်ရတယ်ဒါဒီပြန်ရတော့ဒီဘေးဒီဒုက္ခတွေဝတ်တည်ပဲရတာပဲအဲ့တော့ဒီယုံနဲ့ဒီနာရပြန်တော့လဲတဲ့ကိုရအောင်မယ်တရားအောင်မယ်နာရအောင်မယ်ပူလောင်ရအောင်မယ်အဲဒုက္ခကြီးနဲ့တွေ့ရအောင်မယ်ဘာကြောင့်ဘယ်ဒုက္ခတွေနဲ့တွေ့ရမလဲတဲ့ဓာတ်ကြီးလေးပါဖောက်ပြန်လာတဲ့ဒုက္ခတွေအဲမပူခြင်းမေးတယ်လို့မနေရပူရမယ်မအေးခြင်းမေးတယ်လို့မနေရအေးရမယ်မကိုက်ခြင်းမေးတယ်လို့မနေရကိုက်ရမယ်မအောင်ခြင်းမေးတယ်လို့မနေရအောင်ရမယ်မလှုပ်ခြင်းမေးတယ်လို့မနေရလှုပ်ရမယ်အဲ့တော့ဒီယုံနဲ့ဒီနာဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ဖြစ်ပြနေတဲ့ယုံနာဒုက္ခသစ္စာကြီးကိုမလိုချင်ရနဲ့တရားဒဂမများဒီတဘောအထက်ဇတ်သိညာအဲ့ဒီတော့ဒီပြစ်သမှုတိသစ္စာနယ်ကလေးနဲ့ရောင်ရဲတင်းတိမ်ပြီးမနေနဲ့အကုသို့ကံကုသို့ကံဒီနပကုသို့ကံအကျင့်ကုန်သွားအကုသို့ကံပဲပြန်ဆင်းရမယ်တရားဒဂမများအဲ့ဒီတော့အခုသာသနာကြီးနဲ့မှီတဲ့အချိန်ခါအဲဘောရမမြတ်စွာဘုရားသာသနာကြီးနဲ့မှီတဲ့အချိန်ခါမနုဿတ္တဒုံလဘရာခဲသောတရားလေလူရဲလို့ဖြစ်တဲ့အချိန်ခါဓမ္မယရဏာတိနဲ့ပွင့်နေပါပြီဗျာယွာတဲ့ကုန်းထိတ်မှာအခုကသာသနာကြီးရံကုန်ကလာလိုက်ကြတဲ့ဥစ္စာတွေက30ကုန်15ကျပ်ကုန်မှရောက်တယ်တက္ကမကြီးတို့တက္ကကြီးတို့ငါးပြားတော့မကုန်ပါဘူးရောက်ပါတယ်အဲ့ဒီတော့ငါးပြားမကုန်ပဲနဲ့တက္ကမများဒီသက်ဟာပြဲရံကုန်ကအဝေးကြီးကလာကြတယ်ပိုက်ဆံတွေကုန်ကြတယ်တက္ကမကြီးတို့မကုန်ပါဘူးအဲ့ဒီကသာသနာ့ရဲ့ဘုံမတမတဝိုင်းပြီးတော့အဲနောကုံရွာကြီးကနေပြီးတော့သဲအင်းကူရောက်နိုင်ကြပါစေကုန်တော့တည်း